Hallelujah, praise the Lord. ကိုရောဖျားကိုရောဂျေဇုတင်တယ်ကိုရောဒီမှာအလုံးလုံးပါအရောက်တန်းအောင်သွန်သင်ပါသခင်ရှိနာမနဲ့ဆုတောင်းနေဖော်ပြရှင်ဟုတ်လားကျွန်တော်ရှင်ဟုတ်လားဟုတ်လားဆန်နောက်လားကျွန်တော်လားမင်းညမဘူးလေခုတော့ join ရှင်နော်ဒီမိပါမှားသွားမှာဆိုတော့ do it တော့ကြည့်အောင်ဖတ်ပါဦးကောင်းနေဖတ်အာဝိတော်သူတို့ဆိုတော့တော့ချက်ရတယ်အော်လာပါတယ်ဒီကောင်းနေဖတ်တော့အမမားတယ် notes ကဘယ်လိုလုပ်ပါလဲလုပ်ပါ notes တော့ပြီးကျွန်တော်ကမားနေတာ do it do it ကျွန်တော်ကိုပြီးပါအောင်ဒါကျွန်တော်ဟုတ်အရင်လုပ်ဟောတော့လေးတဲ့เนาะအောင်မြင်တဲ့သူလုပ်တဲ့ဟာတွေကဘာတွေလဲဆိုရင်ねဘာတွေလုပ်အခုကပါလေအစီအစဉ်ဆွဲပြီးလက်တွေ့လုပ်ဖို့ပဲကျွန်တော်ထွက်တာမှာလက်တွေ့လုပ်မယ်ဆိုရင်လုပ်မယ်ဆိုနံပါတ်၈ကဘာလုပ်အောင်လဲအစားပြုတယ်စကံမှာစရောပဲเนาะဆရာဆုံးလို့ဆိုလဲအမှုတော်တွေမှာပေါင်ဖို့ခြေတုံချတုံဖြစ်နေတော့ကျွန်တော်အမိပြောလိုက်တာအာနေအချက်ချင်းပဲသူပေါဝင်သွားပဲเนาะဂျယ်ရီလည်းအဲ့လိုပဲအဲ့လိုပဲအမှုတော်ဘယ်တော့ကလူတွေကလေအလုပ်ဆိုတာလုပ်မှာပဲလုပ်ဖြစ်သွားတာစာအုပ်ရေးဖို့ဆိုလဲကျွန်တော်လည်းအဲ့လိုစရေးလိုက်မှာပဲရေးဖြစ်သွားတာလူဆိုတာလုပ်ခါမှလုပ်ပေါ့ပဲเนาะအဲ့ဒီဂိမ်းတွေဘာတွေဖြတ်မယ်ဆိုတာလဲတကယ်လို့ delete လုပ်လိုက်မှာပဲဖြတ်သွားအာလို့ဆိုဖြတ်မယ်ဖြတ်မယ်ဖြတ်မယ်နဲ့အဲ့ဒါဟိုအာဖြတ်ဖြစ်မှာလည်းမဟုတ်ဘူးเนาะအဲ့ဒါပြောနေတဲ့လူမရှိသေးတယ်ဒီထဲမှာရှင်တော်ပြောတာဟုတ်လားနော်အဲ့လောက်ခါမှလောက်ရောပဲနော်လောက်ဖို့စက်ကတ်ထိုင်တကယ်လောက်ဖို့ပဲဆိုတော့အစပြုပါလို့ပြောအဲ့ဆိုပါတော့ခွတင့်အစီစဉ်အကြောင်းပြောရုံသာပြောပါနဲ့လောက်ပါဟုတ်တယ်ပြောဝဲမပြောနေလေခုနေ့ကပြောခဲ့တာကောင်းတယ်ဒါပေမဲ့ဘာလောက်ဖို့လို့လဲလောက်ပါလောက်ဖို့လို့တယ်နံပါတ်1ကပါလေလုံလဝရိယလုံလဝရိယဆိုတော့အလုတ်ပြင်းထန်အောင်လုပ်ဖို့လိုအပ်တယ်အရန်နဲ့လိုအပ်တယ်စ조사အားထုတ်အောင်လုံလောက်ရဆိုတော့တကယ်ကျွန်တော်ပြင်းပြင်းထန်ထန်လုပ်ခြင်းကိုယုံကြည်တယ်ဟုတ်လားအမေရိကန်ပြည်ထောင်စုပဲဖြစ်ကွာကွာဖြစ်လက်ဝဲသမားနဲ့လက်ရသမားဆိုတော့နိုင်ငံရေးမှာကျွန်တော်ပြောပြမယ်လက်ဝဲနဲ့လက်ရဆိုတော့မျိုးရှိတယ်လက်ဝဲတွေက socialism communism တွေနဲ့မျိုးနွယ်လက်ရကကျွန်တော်အရင်ချင်းစနစ်နဲ့နည်းနည်းဆိုင်ကျွန်တော်ပြတ်သလားဆိုတော့လက်ဟိုပါလက်ဝဲဘက်ကကြည့်မယ်ဆို socialism စနစ်လိုပါလို့ဆိုတာလေကောင်းတယ်လို့လို့ပဲတော်ဟိုဘယ်လိုကြည့်မယ်ဆိုကောင်းတယ်လို့လို့ဖြစ်တာပေါ့နော်။ဘာလို့ဆင်းရဲသားတွေကိုကူညီဖို့ဆိုပြီးဘာလို့လဲချမ်းသာတဲ့လူတွေကိုအခွင့်အရေးပို့ကောက်တယ်ဆိုရှယ်တက်ဆိုတာ။ကွန်မြူနစ်ကတော့လုံးဝအကြမ်းကင်တာ။ဆိုရှယ်တက်ကလည်းနေပြောတော့ကွန်မြူနစ်ကပူချင်နေတာ။ကွန်မြူနစ်ကအတင်းလုပ်တာလေ။ဟိုမှာဟိုမှာကို့မှာနွားနှစ်ကောင်ရှိနွားနွားတွေကနွားအများကြီးပိုင်တဲ့ပထေးဆိုပါဆို။သူလည်းဘာမှအမားမလုပ်ဘူးကွန်မြူနစ်အစိုးရကသူ့နွားတွေအကုန်သိမ့်သိမ့်တာ။နော်။သိမ့်ပြီးအစိုးရကငွေရပြီးတော့မှနွားနှုတ်တွေကိုဆင်းရဲသားတွေဝင်ရင်ဝင်ပေးတယ်။ကျွန်တော်ပြောတာသိလား။တပတ်ကချင်းစင်းရဲသားတွေကကောင်းလားမကောင်းလား။ကောင်းကလို့တော့ဖြစ်တယ်။မလက်ပြမှာအဲ့ဒါမကောင်းဘာလို့လဲဆိုတော့ကုညီရနေတကယ်ကုညီရမရဘူးဟုတ်ပါအမေရိကန်ပြည်ထောင်စုမှာလည်းလက်ဝဲဒီမိုကရက်တစ်တွေပေါ့နော်ဟိုသူတို့တွေကဒီဟီလာရီကလင်တန်တို့ဘာနီဆန်ဒါတို့သူတို့တွေကအမဘာနီဆန်ဒါဆိုမဲဆိုရင်အကုန် free တက္ကသိုလ်လည်း free college လည်း free ဘာမဆို free ရအောင်လုပ်ပေးမယ်ဆိုလူတွေကမဲပေးချင်တာမဲပေးမယ်ဆိုတော့သူပတ်စံနဲ့ပေးမှာလားဟုတ်ဘူးပတ်စံရှိရတဲ့လူတို့အတင်းအခွန်ကောက်မှာပြဿနာကဘာလဲဆိုတော့ပတ်စံရှိရတဲ့လူတွေကအလုပ်စူးစားတဲ့လူတွေပဲအလုပ်စူးစားပြီးဒီပတ်စံရှိအောင်လုပ်ထားတာပြီးအစိုးရသူတို့ဆီကနေအတင်းယူပြီးတော့မှဟိုမှာဘာမှမစူးစမ်းတဲ့လူတွေပြီးမှသူတို့ကမကြိုက်ဘူး။ကျွန်တော်ပြောရသလားအဲ့ထောက်ပံ့ခြင်းရတဲ့လူတွေလည်းဘာလုံးမလုပ်တာမဟုတ်ဘူးတခါကြရင်။အာထောက်ပံ့ခြင်းတွေရတဲ့ငါမှနေနိုင်တယ်စားနိုင်တယ်ဆိုပြီးဟုတ်လားဘိုက်ကြီးတဲ့လည်းစလိတ်သားဝင်တော့ဒီကလေးပြတ်ကြသွားလဲအစိုးရစေကူပေးမယ်ဆိုပြီးနေတာပဲ။အဲ့တော့အဲ့ welfare program ကြီးကလုပ်လေလေဘာဖြစ်လဲဆိုတော့ဒါဟိုဘာလို့ခေါ်လဲ။လူမှုပူလုံရေးခေါ်တာပေါ့နော်။သူအကန့်အသတ်ရှိတဲ့နာ။သူကအရန်လုပ်ပေးလေလေအရန်ကြီးလုပ်ပေးရဆိုပါဆိုနိုင်ငံတနိုင်ငံမှာ။အရန်ကြီးလုပ်ပေးလေလေလူတွေကဘာဖြစ်လာလဲ။အဲ့ welfare program မှာဝင်တဲ့လူကများလာလေလေ။ထောက်ပံ့တဲ့လူကပုံပုံများလာ။အဲ့တော့ welfare ဆိုတာလူမှုဖူလုံရေးထောက်ပံ့တာပေါ့နော်ကောင်းစားရေးပေါ့အဲ့ welfare လုပ်ပေးတဲ့အောင်မြင်မှုဆိုတာလေလူဘယ်နှယောက်ကိုနိုင်ငံတနိုင်ငံကထောက်ပံ့နိုင်တယ်ဆိုတာမကြည့်ရဘူးလေလူဘယ်နှယောက်ကအဲ့စနစ်ထက်နေထွက်နိုင်တယ်ဆိုတာကြည့်ရမယ်လေကျွန်တော်ပြတာအရန်ထောက်ပံ့ခဲ့နောက်ပိုင်းမှာဘာဖြစ်လာလဲလူတွေကအဲ့ကနေအခုအလုံးမရှိတော့အခြေအနေမကောင်းတော့ယူလာမှန်းတယ်လေပြီးရင်အလုပ်တွေရှာတယ်လုပ်တယ်ကျွန်တော်ပြတာသိလားဆိုတော့အဲ့ဒါကိုရှင်လက်ရသမားတွေကဘာအောင်ရုံလဲဆိုတော့ငါတို့ကအမေရိကန်တွေဆိုတာလေအမေရိကန်နိုင်ငံဆိုတာထိုင်စားနေနိုင်ငံမဟုတ်ဘူးသူတို့ရောလားငါတို့ကပြင်းပြင်းထန်ထန်အလုပ်လုပ်မယ်ပတ်စံနေတဲ့တကယ်ရမယ်တခြားနိုင်ငံတစ်ခုရနိုင်တယ်ပြီးငါတို့တကယ်ကောင်းစားမယ်သူတို့ယုံကြည်တာအလုပ်ပြင်းပြင်းထန်ထန်လုပ်ရမယ်အားမလို့အခုဒီသမရထရမ့်လို့ဆိုတာတကယ်လုပ်တဲ့လူတွေကသူတို့ဆိုရင်အာသမရစဖြစ်တာနဲ့လေမနှက်ကနေသူတို့ယုံဆိုအလုပ်လုပ်တာတော့ညဗန္ဒနာကြီးတည်းမသူလုပ်ကိုလုပ်တာသူကအရန်လုပ်လုပ်တဲ့လူတွေကိုခန့်လာတာအမှသူ့ရဲ့ယုံမအဲ့အမျိုးသမီးတယောက်လည်းခန့်တာအဲ့အမျိုးသမီးကအလုပ်ကို workaholic တောင်ခေါ်လေအလုပ်အရန်လုပ်တဲ့လူတွေအများရန်ဟာဖုန်းနဲ့လည်းအလုပ်လုပ်ဟိုဟာနဲ့လုပ်လို့အရန်ထိုင်တကယ်လည်းတော်တဲ့လူနိုင်ငံကိုတိုးတက်အောင်လုပ်မယ်ဆိုတာဟာလေဆိုတော့အရန်အောင်လုပ်လို့လာဆိုတော့အဲ့လိုမျိုးပေါ့နော်အလုပ်စူးစမ်းတဲ့လူတွေလိုအပ်တယ်သိလားဆိုတော့အဲ့တော့စဉ်းစားကြည့်မယ်နော်လက်ရဘက်ကနေကြည့်မယ်ဆိုလက်ရကိုသူကဘာမှချက်ဆိုစင်းရဲချမ်းသာအရန်ဟာလုံနေတဲ့
တော့အလုံးလုံးတဲ့လူတွေအရန်ချမ်းသာလာတယ်လေအရင်ရှင်လို့ခေါ်တာပေါ့နော်ဟိုဆင်းရဲတဲ့လူတွေနဲ့ချမ်းသာလူတွေဟာလားမဟုတ်လားဟာတယ်ဆိုတော့ဟာတော့သူတို့ကဘာလဲဆိုတော့လက်ဝဲသမားတွေမကြိုက်ဘူးဆင်းရဲချမ်းသာကွာဟာမှုဟိုသတင်းစာတွေမှာဖတ်ချင်တွေ့နေမှာသလားဆင်းရဲဒီနေညာမှာဆင်းရဲချမ်းသာအရန်ကွာဟာလို့လည်းပါတယ်ဆိုတော့လောကကြီးမှာဆင်းရဲချမ်းသာကွာဟာမှာဆင်းရဲချမ်းသာကိုညှိချင်လို့ဆိုပြီးချမ်းသာရဖို့အခွင့်အရေးအရန်တို့ကပတ်စံနေတာအသိနဲ့တယ်ဆိုရဆင်းရဲလို့ထောက်ပံ့လိုက်တယ်ဆိုတော့ဆင်းရဲတဲ့လူတွေချမ်းသာလူတွေသိကွာသေးတာမကွာတော့ဒါပေမဲ့အင်းကြီးအောင်ဆိုတော့အောက်ပြုတ်ကြတော့ဒီလားဆင်းရဲလူကချမ်းသာလို့တိတ်တာမကွာဆင်းရဲလူကလည်းဘွားတဲ့အခြေအနေကိုဆိုရဲချမ်းသာတဲ့လူကလည်းအရင်ကတော့မချမ်းသာတော့ဘွားကွာတာကွာတာနှစ်ယောက်ဆုံးအပေါ်မှာဒီလားအမေရိကန်နိုင်ငံလူကအခုကဆင်းရဲတဲ့လူတွေရှိပေမဲ့လည်းကျွန်တော်တို့အားချတဲ့လူငတ်ပြတ်နေတာဟုတ်လားမဟုတ်ဘူးပဲကျွန်တော်ပြောတာနားလေလားဆင်းရဲလူကလည်းတော့သူနေနိုင်နေတယ်ဟိုချမ်းသာတဲ့လူကလည်းတော့အားမလို့ကျွန်တော်ပြောတာအလုပ်လုပ်ခြင်းကိုကျွန်တော်ကရုံနော်အမှုရောမှာလည်းစူးစမ်းခြင်းကိုကျွန်တော်ဘယ်အလုပ်လုပ်တဲ့လူပဲဖြစ်ဖြစ်စူးစမ်းမှုရုံဆရာဆုံးလူရဲ့အရင်အလုပ်ရှင်တတိယတိရုပ်ဘာများအကျိုးသာသူကအမဆုံးကအမှုတော်ဆောင်လုပ်မယ်ဆိုတော့ तू ကတော့မယုံကြည်သူဆိုအမှုတော်ဆောင်တော့နားမလဲမင်းသူ့ကိုမှားခဲ့တယ်မင်းလုပ်မယ်ဆိုတော့ပေါင်းမြောင်လုပ်တယ်တေချာလုပ်တယ်ဆုံးလူကိုတေချာမှားခဲ့တော့ဆုံးလူကလည်းတကယ်ကျိုးသာဆိုတော့ကျွန်တော်တို့ကအဲ့ဒါကိုယုံကြည်နော်ဟိုဝါကြွားဖို့ပြတာမဟုတ်ငါလုံနိုင်လို့ရရဆိုတော့ပုံစံမျိုးတော့ဝါကြွားတာမှားတယ်ဒါပေမဲ့လုပ်တာတော့လုပ်ရလားမလုပ်ရဘူးလားလုပ်ရမယ်တကယ်ကျိုးသာကျွန်တော်မီလီစီမှာတကယ်ကျိုးသာတယ်လို့ဆိုချင်တယ်နော်အဲ့ဆက်ချင်းကိုမမမောရဲလူတို့ကျွန်တော်ကကြိုက်အဲ့ကတော့ကျမကြီးပြောအဲ့ပါမှန်ပါတယ်မဟုတ်ဘူးကျွန်တော်ပြောတာလေအဲ့တဲ့လူအပြစ်တင်တာမဟုတ်ဘူးနော်ဟိုမှာအပြစ်ရှိရလို့မခံစားပါနဲ့နော်ဟိုအဲ့ဒါတော့ကျမကြီးကအဲ့ဒါကိစ္စမရှိဘူးဒါပေမဲ့မအိပ်မဲနဲ့နေမယ်ဆိုလည်းနေနိုင်ရမယ်ညာလို့ပေါ့ဆူတော့မယ်လို့ခေါ်နိုင်တယ်တကယ်နေနိုင်တဲ့လူတွေလို့ပဲရှင်းသိပြီလားဟာညာ7နာရီကြော်ပြီးဆိုတာလေအာဒါဟိုအလောင်းတော်မှာပို့ရင်နိုးလာအောင်ဒီတွေပါထားပြောက်သွားဘာကနိုးလို့မရတော့ဘူးကျွတ်အဲ့လိုမဖြစ်ကြပါနဲ့နော်ကျွန်တော်ပြောတာလေအိတ်ဆက်ချင်းလောကကြီးမှာလေဘာမှအလောက်ထိမတွေ့တာနဲ့သလားအရန်လုတ်ပါအလုံးလုတ်ချင်းကိုကျွန်တော်တို့ရုပ်နော်ဟိုကအလုံးလုတ်တဲ့လူတွေအဟိုထရမ့်မှာပြောငါတို့ကတကယ်အလုံးလုတ်မယ်ကောင်းစားကြမယ်စင်ရဲသားတွေကို तू ကထောက်ပံ့တာတဲ့စင်ရဲသားတွေအလုံးကန်ရနိုင်မှု तू ကပူဖန်ပြီးပေးတာဟုတ်လားလောက်ခလာစားလည်းပူမြင့်လာတယ် तू လက်ထက်မှာတကယ်ကိုမြင်လာတော့ bonus လေတမအခွန်သူကဘယ်လိုလုပ်လဲဆိုတော့လေသူကအခွန်ဘာလို့နိုင်ငံတိုင်းနိုင်ငံမှာအခွန်အရန်ကောက်ရလဲဆိုတော့စင်ရဲသားထောက်ပံ့မှုကောက်ရတာလေသိတာဥမာကျမ်းမာကြီးဆေးရုံသွားလို့ရှိရင်ဆေးရုံမှာကုပေးဖို့ဆေးဟိုပို့ပြီးတော့များလာအောင်ဟိုကျမ်းမာကြီးစစ်နေအောင်ဘာလုပ်နိုင်အောင်ညလုပ်နိုင်အောင်ဆိုတော့ဆန်လန်းနေပို့ပြီးလုပ်နိုင်အောင်ဆိုတော့ဆန်ဟိုအဲ့လိုအကြောင်းပြချက်တွေ ਨੇ အစိုးရငွေတွေအရန်ကောက်လာကောက်တော့ကုမ္ပဏီတွေကလည်းအခွန်အရန်ပေးရတော့သူတို့တော့အမြတ်သိမ့်မကြဘူး Trump လက်ထက်မှာဘာလို့ပြလိုက်လဲဆိုတော့အခွန်ကြီးအများကြီးရှော့ချပေးလိုက်တာကုမ္ပဏီတစ်ထင်းကဒေါ်လာတန်းနဲ့ချီပြီးတော့မှကြံကုန်တာအများကြီးအရင်အထက်သူတို့ရဲ့သိပ်ပေးစရာမလိုတော့ပေးစရာမလိုတော့ဘာဖြစ်လဲသူတို့ဝန်ထမ်းမျိုးသူက bonus တွေပေးကုန်တာဟောဝန်ထမ်းတွေကပတ်စံတွေပူရကုန်တာကျွန်တော်ပြောတာနားလေလားအဲ့တော့မေးစရာရှိတယ်အစိုးရစီမှာပတ်စံသိမ့်ပြီးတော့တိုင်းပြည်တိုးတက်အောင်ဘယ်လိုလုပ်ပေးမလဲတော့မေးမယ်နော်စေးရုံတွေပါလူတွေစီမှာပတ်စံရှိရင်စေးရုံကကုနိုင်တာပဲကျွန်တော်ပြောတာကျွန်တော်လက်ထဲမှာပတ်စံရှိမယ်ဆိုအစိုးရစေးရုံပဲအပြင်စေးရုံကျွန်တော်တက်ကုနိုင်တာပဲကျွန်တော်ပြောတာနားလေလားအစိုးရမထောက်ပံ့ပေးလဲဘာဖြစ်နိုင်လဲကုနိုင်တယ်အလူတွေကိုစီးပွားရေးပြည်လေအောင်လုပ်ပေးတဲ့အမြင်ကိုယုံတယ်လက်ရသမားအခွန်တော့ကောက်တယ်နော်ဒါပေမဲ့အဟိုမတန်တဆိုင်မကောက်ဘူးစင်းရဲဟိုဘယ်လိုပြောမလဲအခွန်တက်နိုင်သလောက်ရှော့ချရဲဟိုချမ်းသာလူပိုကောက်တာမလို့မြင်းမြတ်တလာကောက်တယ်တက်လာမြင်းမြတ်တလာကောက်တာသူကချမ်းသာလူကိုပိုကောက်တယ်ဟိုမှာဥပမာလိုဟိုရင်သမဒါလက်ထက်ဒီမှာဆိုအိမ်နှလုံးပိုင်တဲ့လူဆိုရင်အခွန်အရန်လိုက်တာလူတွေကဘာဖြစ်လဲအိမ်ပိုင်ရှင်နဲ့အိမ်ကြီးရောင်းပစ်ပေါ်ဆိုတော့ပြသအရန်တော့မချမ်းသာနိုင်တော့နော်အဲ့ဒါအဲ့လိုမဟုတ်ဘူးအဲ့တော့ဟိုသူကအခွန်တွေကိုရှော့ချတော့ကုမ္ပဏီတွေလည်းလောက်ရတာပြောလာတယ်။အရင်တော့အမေရိကန်မှာအခွန်တအားမြင့်တော့အမေရိကန်ကုမ္ပဏီတွေတရုတ်တွေကိုပြောင်းပြေးတယ်။ဟုတ်လားတရုတ်ပြည်မှာသွားပြီးထုတ်တယ်အခွန်ကနည်းတယ်။ပြီးအမေရိကန်ကိုပြန်ပို့တာတော့မှပို့ကားတွေဘာတွေဝင်လာမှလောင်းမှမကုန်တော့တရုတ်တို့မက္ကဆီကူမှာကုမ္ပဏီတွေထောင်ပေါ့။ထောင်တော့အမေရိကန်နိုင်ငံမှာလူတွေအလုပ်လက်မဲ့ညားပေါ့။တိလား။အဲ့နဲ့ဦးထရမ့်လက်ထက်မှာကြောက်ဘာတွေလုပ်လိုက်လဲဆိုတော့တိုင်းပြည်တွေမှာအခွန်တွေရှော့ချပလိုက်တော့တိုင်းပြည်မှာကိုယ့်အကူစက်ရုံထောင်ပြီးလုပ်တာပူတန်တော့ Apple company ဆိုပြန်လာတော့မယ်ဒေါ်လာတန်း900လာမြုပ်နှံမယ်နောက်ဘယ် company ဆိုလာမယ် Toyota ဆိုလာမယ်အဲဆိုစက်အများအလုပ်တစ်တွေအများကြီးတန်းနဲ့ချီပြီးပေါ်လာလူတွေလည်းအလုပ်ဝန်ထမ်းတွေလည်းအလုပ်ရအောင်လဲလုပ်လက်မယ်ဟို company လည်းဟိုပျော်လာကျွန်တော်ပြောရသေးလားဆိုတော့အဲ့တော့တစ်ဖက်ကတော့မဲဆွဲတာဘလို့မဲဆွဲလဲမင်းတို့စင်ရဲသားတွေငါတို့ထောက်ပံ့ပေးမယ်တက်နိုင်သလောက်လုပ်ပေးမယ်ဆိုတော့အလုပ်မလုပ်ချင်တဲ့လူတွေကမဲပေးတယ်ဟိုဘက်မှာဒီဘက်ကကျတော့မင်းတို့လုပ်ပါအလုပ်မရှိတဲ့လူလည်းရအောင်ငါတို့ကလုပ်ပေးမယ်ကျွန်တော်ပြောရသေးလားအလုပ်ဖြစ်အောင်လုပ်ပေးမယ်တကယ်စူးစမ်းပါဆိုပြီးတစ်ဖက်ကမဲဆိုတယ်เนาะအဲ့ဒါအခုကအလုပ်တွေအများကြီးရကြတယ်เนาะအဲ့ဒါမလို့ကျွန်တော်ကတော့အလုပ်လုပ်ခြင်းမယုံကြည်အလုပ်မလုပ်ဘဲနဲ့နိုင်ငံကိုကောင်းဆောင်လုပ်ပေးမယ်ဆိုတာရေရှည်မခံဘူးသလားအဲ့မလို့ကွန်မြူနတီနိုင်ငံတွေကအဲ့လောက်ထိမကောင်းဆောင်ဘူးပေါ့ပါလေတကယ်ဒီကပ်ဟိုဘယ်လိုခေါ့မလဲဒီအရင်းရှင်နိုင်ငံတွေကတကယ်ကောင်းစားတယ်ကပ်တယ်လစ်ဇန်တွေကလေအမေရိကလိုပါလို့ကတ
တရုတ်လည်းတိုးတက်တာမှန်တယ်လေကွန်မြူနစ်ပဲဒါပေမဲ့အလောက်နောက်နိုင်ငံတွေလောက်အလောက်ကြီးမဟုတ်ဘူးကျွန်တော်ပြောသေးလား VN လို့လည်းအလောက်အလိုပဲကွန်မြူနစ်နိုင်ငံတွေတော်တော်ကာမကောင်းစားဒါတော့မှလူတိုင်းမကောင်းစားနိုင်ဘူးเนาะအဲ့ဒါကျွန်တော်တို့ကယုံကြည်တာအဲ့လိုယုံကြည်တယ်เนาะအဲ့ဒါဟိုအခုဘယ်လိုပြောရမလဲဆိုတော့အဲ့တော့ကိုအရေးကြီးဆုံးကလူတွေမှာအဆင်ပြေဖို့ပဲเนาะအစိုးရအကုန်လုံးပေးဆိုတဲ့ပုံစံမျိုးမဟုတ်ဘူးပေါ့เนาะမြန်မာနိုင်ငံမှာလူတွေ mindset ကအဲ့ဒါတခုကမှားနေအစိုးရလုပ်ပြီးလုပ်ပြီးဆိုတဲ့ပုံစံလေးတအားများတယ်ဆိုတော့ဒါအလုပ်အကိုင်းညီဖန်တီးပေးနိုင်ဖို့ကောင်းတယ်เนาะအလုပ်အကိုင်းညီစီးပွားရေးမှာဖန်တီးပေးနိုင်ပြီဆိုလူတွေလည်းပြည်လဲပြီဆိုရင်ဒီတော့အစိုးရဆိုဘာမှတိတ်လုပ်ပြီးစရာမလိုတော့အစိုးရကအနည်းဆုံးလျှော့ချတာဘာလို့အစိုးရလုပ်ပြီးတဲ့ဟာတွေအားလုံးကဘယ်လိုပြောမလဲဘယ်သူမှကွာကိုရတာတက်ဖို့မပေးဘူးအစိုးရကခွန်ရတာတက်တော့ပူပေးရဆိုတာမရှိဈာထဲမှာတော့ပတ်စံတွေကုန်သွားတာရှိတယ်ဒေါ်လာ20လောက်အခွန်ကောင်းရလူတွေတစ်ထက်15ဒေါ်လာလောက်ပဲပြန်ရရကျွန်တော်ပြောပြတယ်ဆိုတော့အဲ့လိုမျိုးရှိတယ်သူကကုန်ကြစိတ်တည်းရှိတာကျွန်တော်ဟာလာလေပတ်ရတာလေဒီဌာနဆိုင်ရလေဆိုတော့အာဘူတရုတ်ပြည်အစိုးရလည်းပြောတယ်သူစင်းရဲသားတွေကုညီဖို့အများကြီးလုပ်ပေးဘူးလေတဲ့ဒါပေမဲ့အဲ့လောက်ကြီးတိုးတက်လာတာမတွေ့ဘူးလေတကယ်သူ့နိုင်ငံမှာရှိတဲ့လုပ်ငန်းရှင်တွေတကယ်လုပ်နိုင်တဲ့လူတွေကုညီဖို့လုပ်တော့တကယ်နိုင်ငံတိုးတက်လာတယ်ကျွန်တော်ပြောဥမာကျောင်းသားကိုငွေထောက်ပံ့တာပဲဆိုပါစို့စာကျစ်တဲ့ကျောင်းသားကိုငွေထောက်ပံ့လို့ရှင်ဒါပြောတယ်လေသူလည်းစာရတယ်ဟိုဂုံလည်းထွက်နိုင်တယ်လုံးဝစာမလုပ်ချင်တဲ့ကျောင်းသားကကွာငွေထောက်ပံ့နေပါဖြစ်မယ်။ဘာမှဖြစ်ဘူး။အဲ့တော့ကိုထောက်ပံ့နိုင်တဲ့ပုံမှာဂုံယူဖို့မဟုတ်ပါနဲ့။အလုပ်ကြိုးစားဖို့အားပေးရမယ်။နောက်မျိုးစားဖို့။ဒီမှာညံရီအားနေလို့ထင်နေတော့ပူရောင်လောက်ရမှာ။ကျွန်တော်ဆိုရင်လေးအမှတ်ညံအားနေတယ်တကယ်မှန်လိုက်ပြောအားနေလို့ကျွန်တော်အရန်ကိုပူချက်တာ။ဆယ်တန်းတော့သူများတဲ့ကျွန်တော်အချိန်ပူချက်တယ်။အဲ့မို့ကျွန်တော်ဒီလိုမျိုးဟိုအောင်ရတာနော်။အဲ့ညံအရန်ကောင်းတဲ့လူတွေကလည်းအမြဲအဆင်ပြေမယ်မထင်နဲ့။ကျွန်တော်စီးကျောင်းမှာဆိုပြီးစီးကျောင်းဆိုတာဒါညံကောင်းတဲ့လူတွေရောက်ကြတာပဲ။အဲ့မှဆိုတဲ့ညံကောင်းတယ်ဆိုပေမဲ့ညံအရန်ကောင်းပြီးရောက်တဲ့လူရှိတယ်။တချို့ကျတော့အရန်ကြိုးစားခဲ့လို့ရောက်တာညံအလောက်မကောင်းဘူး။အဲ့တော့ကျွန်တော်တို့တငယ်ချင်းရှိရက်ပွက်တဲ့ပါ။ तू ကညံတော်တော်ကောင်းတယ်။ညံကောင်းလို့စာသိမ့်မချက်ချင်လို့ तू ကစာတော့စီးပွားရေးလုပ်ငန်းတွေလည်းစပြီးလုပ်နေမလား။မိဘလုပ်ငန်းတွေလည်းတင်နေပြီဆို။အသူများတွေစာချက်တယ်စာချက်တယ်ဆို तू ကဘာပြောလဲသလား။ तू တငယ်ချင်းချတယ်။တမင်ဆယ်လန်းကြားတလန်း။သူတို့ဆယ်လန်းလားမသိဘူး။ဒါတလန်းပဲပေါ့။အဲ့တမင်ဆယ်လန်းကြားတလန်းပြောပြောနေ तू ကစာမွေးကြချင်တယ်။ကိုကောင်ရအောင်ကတမင်ဆယ်လန်းတည်း။ယုံနေလေးအပြီးပြန်ရလဲလို့ပဲမလား။အဲ့ကျွန်တော်ကလုတ်ဆောင်ကြီးကိုကျွန်တော်ယုံညံကြီးကလည်းပူထလာနော်တရားကိုကောင်းကြည့်ပြီးမှပူထလာဖြစ်လာနော်အဲ့ဒါအရန်ကြိုးစားဖို့လိုတယ်နော်ကြိုးစားဖို့လိုတယ်ဆိုပြီးခေါင်းပုတ်အနေနဲ့တောင်းပါပဲအကောင်ခေါင်းပုတ်ခေါင်းခေါင်းပုတ်ပေါ့ကြိုးစားဟိုဒီမှာစမ်းစားလဲကြိုးစားမယ်တကယ်ထားမယ်ဘီဘီကြိုးစားရလို့နော်ဟိုဖီးယားကငှက်ရှင်နေမှာရှိရယ်ဆိုတော့မပြီးဘူးထွက်ရှိတယ်ငါကျန်တာအသိမဖတ်ကြပါဖီးယားကငှက်ရှင်နေမှာရှိတယ်ဒီနေ့ပါရှိလို့ပြောကျမ်းစာမှာပါလေတင်းတီငါနိုင်ကြည့်ငါစကားဒီဒုံနိုင်ကြည့်နေတဲ့ဖရားရဲ့စကားကျွန်တော်တို့အထက်မှာထီလာဖို့လို့ဟုတ်ပါထီလာဖို့လို့အဲ့ဒါမလို့တကယ်ကျွန်တော်တို့မီနီစတရီကကျမ်းစာတကယ်ပကျမ်းစာတကယ်ပေါ်လာမြင်စံလုံးကြမြင်နေမလာနိုင်လို့စံလုံးကြဆိုရန်ဖတ်ရန်တော့ကျမ်းစာမီးဖို့ဆိုဒီနံပါတ်ဖြစ်ပဲလားရှင်အဲ့ဒါမလို့အရန်ဖြစ်စေချင်တယ်နော်ကျွန်တော်တို့ဒီမှာဆရာကြီးတွေပေါ်လာစေချင်တယ်နှုတ်ဘွက်တော်ပိုင်းတွေပါလေနော်ကောင်းလို့ဒီနော်လည်းပြည့်မယ်နှုတ်ဘွက်တော်လည်းလေးချက်မယ်ဒီမောပြငယ်သောရွယ်ရံနေစပြီးလေးချက်တာတိကျအာလေးချက်တဲ့ရှင်ဘောလူကအဲ့လိုဒီဘောလူရွေးတာရှင်ဘောလူကိုဖျားသုံးတဲ့ဝင်းနော်တကိုးရှိရဆောင်တယ်မပြီးဘူးတော့ပေသူနဲ့ဘောလူပါกว่าပေသူလည်းဖျားလူကိုသုံးတာလေပေါ်လူလည်းဖျားလူကိုနဲ့လူတည်နဲ့ပေါ်လူထားတော့လေပေသူလည်းလူတည်ထားမြောက်တယ်နော်ပေါ်လူကဟိုကုတုခုကိုဆူတောင်းလာထားမြောက်တယ်ဟိုအရတပိသားကိုဆူတောင်းလာထားမြောက်တယ်ဒါပေမဲ့ရှင်ဘောလူကသူဟိုမှာဖြစ်ခင်နေရမပြောင်းလဲခင်နေရသူကချမ်းသာလူတေချာတိလာတယ်ဖာရီရှယ်ပြည့်ညက်တိချမ်းနေပါလေအကုန်လုံးစိစိတိလာတာဘယ်သူနားမလဲခဲ့ဘူးခွတော့ရတော့သူအကုန်နားလေပြီးပူလေးချက်တာပူလေးချက်တော့ရှင်ဘောလူကဉာဏ်ပညာလည်းရှိတော့ကြည့်ဟိုဥရောပတိုက်ကြည့်တော့မှာအဲ့ဒါဒပတိချမ်းရဲ့တပွားတော့ကိုသူဘာလို့အများကြီးရတယ်ပေသူကနည်းနည်းပဲရှိတယ်နော်အဲ့တော့သူကစာပေကိုပူလေးချက်တယ်နောက်ပြီးသူကဘာသာစကားတွေရဂရိကိုရေးရတာလေဒပတိကသူကဂျူးလူမျိုးကြီးမဂရီစကောကပြောရမယ်ဆိုကျွန်တော်ဗမာလူပြောအင်္ဂလိပ်လိုရင်းတာအဲ့လိုပုံစံပြောပေါ့ဒီထဲမှာချိုးအင်္ဂလိပ်မရလို့စိတ်မကောင်းတော့ဖြစ်နေဒါပေမဲ့ကိုစူးစမ်းပါရတဲ့ခါတာအခုမှဂျပန်စာသင်တဲ့လူတွေရှိတယ်ဟုတ်လားဟိုတခြားအမေရိကန်မျိုးစုံနဲ့နောက်ကျန်းစာကိုလည်းတကယ်လေးကြက်ပါဆိုတော့ဖျားရှင်လူပြောက်ကိုသုံးနိုင်တာသူ့ရဲ့အခြေချင်းမှာပို့သုံးနိုင်နော်စိုက်ကားလေးကလည်းဖျားတော့ဆိုဆက်ကပ်ပါပဲနော်ပြိုင်ကားကလည်းဆက်ကပ်ပါပဲဘယ်သူကပို့ရောက်လဲပြိုင်ကားကပို့ရောက်ပဲအဲ့လိုကိုယ်သက်သာဘာမှမဟုတ်ဘူးဆိုအားငယ်ကိုပြောမှာဟုတ်အောင်ဘာလို့လုပ်ရလဲစူးစမ်းလို့ရတယ်ကျွန်တော်ပြောသေးတာစူးစမ်းပါမကျွန်တော်လည်းစာရေးနိုင်တဲ့ရည်ရှင်းရှင်းနောက်တစ်ယောက်လည်းရှင်းဆိုနောက်တစ်ယောက်ပူစူးစမ်းရင်သူ့ကိုဖျားပူတော့ပါကျွန်တော်ပြောသေးတာကျွန်တော်ကပြင်းနေမယ်ဆိုလို့ရှိရင်ဘယ်လိုလုပ်မလဲအေးဗောအဲဆရာတော့ပါတိုင်းဆိုပြတူတူရင်းနဲ့အဲလို့အခုကျမ်းမာရေးနံပါတ်အသက်ကြီးမှလုပ်တာနော်အရင်ကသူကျမ်းမာရေးလုပ်တော့ကျမ်းမာရေးမကောင်း
သူတို့နေရနေရအရန်အေးရတယ်အဲ့ဒါမလို့သူကရေလည်းမတော့ရေမများတော့အောင်ရေမတော့ရှင်မနဲ့မိုးလင်းလာတယ်နွားလို့ဖတ်ကြည့်မဖတ်တော့ဖတ်ပဲတော့တယ်ကျွန်တော်မမတော့အသီးလေးပါရေရှင်တဲ့ဟာတော့သားရအောင်နော်တုံတုံရေမတော့ရှင်ဘူးပါလေဒီကျင်ကလို့ပါဆိုဒီကောင်လေးဘယ်လိုနေလဲသူကငငယ်တော့သူပါလေကယ်လီဖိုးနီးယားမှာဗလာပြိုင်တော့သူကစုလီပါရခဲ့တယ်နောက်ပိုင်းကျတော့ဘာမှမလို့သူပြင်ပြင်ပဲပြင်းတာပေါ့နော်ဆိုတော့ဟိုအဲ့အဲ့လေကျွန်တော်ပြောပြချင်တာတော့လူဆိုတာအောင်မြင်လို့ရတယ်နော်ဘယ်ခဏအောင်ဆိုတော့သူဆရာအောင်မလုပ်နဲ့ဆိုတာဟာရမ်းလောက်တာရှိရတယ်ကိုကကိုလာလည်းသူကအရန်တော့လို့နောက်စေးရုံကြီးပါတက်ဆရာအောင်ပြောတော့နောက်ပိုင်းသူကဆရာဝါတနည်းကိုကိုကကိုလာတပွက်ထက်မကြုံဘူးလို့ဆိုတော့အဲ့နဲ့သူကဘူးလေတန်ဘူးကိုနေတိုင်းတပွက်တပွက်သားပဲတနေ့တပွက်တပွက်ကိုပြည့်ပြည့်တော့တော့ဘယ်ကြမ်းမလဲတော့ကြည့်ခံကြရအောင်ပြောတော့ဒီမှာနေလာပြီဆိုရင်သူအဲ့လိုသူတပွက်သားကျွန်တော်တပွက်ကျွန်တော်ကိုတိုက်တယ်တော့သူပြရမှာပဲနော်အဲ့ကျွန်တော်ပြောမယ်နော်အဲ့တော့ဗာလဲနံပါတ်အစပြောရမယ်လုံလဝရိယရှိတယ်နော်ခိုင်မာဆိုတာနော်လုံလဝရိယရှိမယ်အဲ့တော့ဘာပြောလဲခိုင်မာဆိုတာစမှားနေတယ်အဲ့ highlight ကလေခိုင်မာအမှားဘယ်လိုလုပ်လဲစာကြံနေတယ်အဲ့မှာစာရေးရလူမှားသွားတယ်ထင်တယ်ခိုင်မာဆိုတာအစပြောပါပုံမှာခိုင်မာဆိုတာအဆုံးသတ်ပါကြည့်ကြထဲကအရန်ရေးကြည့်ရခေါင်းဆံအဲ့အထိနော်ဘိုးကအစကျွန်တော်လူပြောချင်တာ spin ဒါလေ strong ဘာလဲ strong start and strong finish stadium strong finish strong ပေါ့နော်ခိုင်မာဆိုအစပြူတယ်ဆိုတာသိလားစလာရရလေတကယ်ခိုင်ခိုင်မာမာတကယ်အချိန်နဲ့ဖတ်လာနိုင်ဘူးလို့ပြတ်သားနဲ့ခိုင်ခိုင်မာမာစဖို့လို့အဲ့လိုပြေးပွဲမှာတာထွက်တဲ့အချိန်မှာလူတွေအတကောင်မပြေးဘူးလားပြေးဟမ်တာထွက်တဲ့အချိန်မှာဘာဖြစ်လဲအေးအေးဆေးဆေးလေးဒီလိုလေးလမ်းလျှောက်နေတာနောက်မှအချိန်ယူပြီးမဲ့ဆိုလို့ရှိတာဟုတ်လားမလားတာထွက်အတကုန်ကြီးကြပါလေအဲ့လိုပဲပေါ့အခုဒီကဲမှာပြတ်သားမယ်တကယ်ဖြတ်ရှင်နေဆိုတော့တကယ်ဖြတ်တဲ့ဟာတွေဖြတ်လုံးတဲ့ဟာတွေလုံးစာဟိုအကျန်းစာဖတ်မယ်ဆိုတော့အခုအစရတကယ်စဖတ်ကြည့်ဒီနှစ်ထဲမှာအခုဆရာ join ပြောလို့အိမ်ပြန်လာတဲ့ငါကျန်းစာတစ်နှစ်တစ်ခေါက်ပြီးအောင်တစ်နှစ်လေးခန်းဖတ်မယ်အဲငါဒီနေ့ကတော့စဖတ်မယ်ဒါပေမဲ့ပထမနေ့ဆိုတော့ငါအာနည်းနည်းလေးနည်းနည်းလေးတော့ငါးချောင်းချောင်းလောက်ဖတ်လိုက်ရင်တော့ရပါပြီဆိုရလားအဲ့ဒါအစရေကအချိန်မတင်နိုင်နောက်ပိုင်းအချိန်ရမှာမဟုတ်ဘူးကျွန်တော်ပြနားလေလားနောက်အရေးကြီးတာဘာလို့ပို့လို့လို့လဲခိုင်မာစွာအဆုံးသတ်ဖို့လဲလို့တယ်ကျွန်တော်ပြတော့သိလားအဆုံးလူတော်တော်များများခိုင်မာစွာအစပြူတယ်ဒါပေမဲ့ခိုင်မာစွာအဆုံးမသတ်ဘူးခိုင်မာစွာအဆုံးသတ်တယ်ဆိုတော့သိလားအရင်အရေးကြီးဖတ်ကြည့်ပါဦးမဘာကြီးလဲရောစွာသာတော်များများဒီလိုရှိခြင်းများကိုလည်းအများကိုလိုကြသည်မဟုတ်ဘူးမဟုတ်ဘူးစလိုကြသည်အစပြုတာစလိုများသောသူတို့အစီအစဉ်များကိုစလိုကြသည်သို့သောသူတို့သည်ခိုင်မာစွာဆုံးမသက်လိုပါနောက်တော့ဘာဖြစ်လဲခိုင်မာစွာဆုံးမသက်ရသည်ဖြင့်ဘုရားတော်မူ၏အာယုံအာယုံစုအတိမဟုတ်အစ်စာလုံးနဲ့တက်တယ်တာဆက်တယ်အစ်ဖြစ်စရာ renew အစ်ဖြစ်စရာသိလားမတရက်တရက်ကျွန်တော်တို့အိတ်လိုက်လို့ရှင်ဘာဖြစ်သွားရလဲအစ်မဖြစ်သွားဘူးလားလူကလေခွန်အားအစ်နဲ့ပြန်နိုးလာတယ်လေနောက်တော့ဖုန်းနဲ့ဘက်ထရီကုန်သွားပြီဆိုရှင်အားသွင်းလိုက်ရင်ဘာလုပ်လိုက်တာလဲဖုန်းအားပြန်မပြည့်သွားဘူးလားအဲ့ဒါ renew လို့ခေါ်တယ်ကျွန်တော်တို့ကဘာကို renew လုပ်ရမလဲခွန်အားတောက်လောင်မှုเนาะပြောချင်တာ strength ဟုတ်အဲ့ဒါတသက်စီခွန်အားတသက်တောက်လောင်မှုကပုံကြီးရကြမှာခွန်အား strengthတောက်လောင်မှုကပါလေ passion နော်နောက်ပြီးအာယုံစုဆိုင်မှုကပါလေ focus အဲ့လိုအများကြီး renew လုပ်နေဖို့လိုတယ် renew ဆိုတဲ့အဓိပ္ပာယ်နားလည်လားဖုန်းဘက်ထရီကအခုဝယ်လိုက်တာနဲ့ဒီဘက်ထရီက10နှစ်ခန့် battery ဆိုတာထောက်ထားတာရှိလားဒီနေ့မရှိဘူးလေကျွန်တော်ပြနားလည်အများပါလို့ရတယ်အားသွင်းရတယ်အဲ့လိုပဲပေါ့ focus ကျွန်တော်အာယုံစိုက်ဖို့ပြောတယ်နော်အာယုံဆိုတော့မပြန့်သွားနိုင်ဘူးလားပြန့်ပြန်အများနဲ့ပါပြန်လို့ရတယ်ပြန်ပြန်ပြီးတည့်မှတ်ပေးရတယ်ကိုယ့်ကိုပြန်အားပြရတယ်ခွန်အားတွေကျွန်တော်ပြောရသေးလားခွန်အားတွေအဟိုတောက်လောင်မှုတွေအအောင်ဆိုင်မှု renew လုပ်ရတယ်ဒီမှာဒီမှာရေးတာလူများစွာတော့အစပြောလို့တယ်အခုကျွန်တော်ပြောလိုက်တော့လူအားလုံးတော့စပါပဲကျန်းစာဆိုလည်းစဖတ်ပါပဲဒီမှာနော်အမှုဟိုစပါပဲဒါပေမဲ့ခိုင်မာစွာအဆုံးမသက်လို့ကြောက်ဘူးတဲ့နော်ခိုင်မာစွာအဆုံးသက်ဖို့ကဘာလုပ်ရမလဲ renew လုပ်ပေးရတယ်အသစ်ဖြစ်စေရကျွန်တော်ပြောနားလည်လားအဲ့ဒါဘာနဲ့တူလဲဆိုတော့ပြေးပွဲပြိုင်ပွဲကိုကြည့်လေခိုင်မာစွာအစပြောတယ်တာထွက်တော့ပြေးလိုက်တော့ तू ကထိတ်ဆုံးပဲနော်ပန်းဝင်တော့ तू ကဘိတ်ကြီးမှဆိုရင် तू အဆင့်ကောင်းကောင်းရမှာနောက်ဆုံးအဆုံးဖြတ်ပေးရပါလေပန်းဝင်တာပဲကျွန်တော်ပြန်နားလဲလားကျွန်တော်အခုအမှုတော်ဆောင်နေအချိန်နဲ့ရနေတာမှန်နေတော့နောက်ဆုံးဘုရားအဆုံးဖြတ်ပြီးမှကျွန်တော်ရဲ့ညီကုန်းနဲ့ပဲအဆုံးဖြတ်ပြီးအဲ့ဒါအရင်ထူးဆန်းနေရတယ်တ
တိလာရှင်ဘောလူကငါပြီးရမယ်ပိုင်းတာငါအဆုံးတိုင်အောင်ပြီးပြီလို့ပြောတာနောက်ပိုင်းဘတ်စလိုက်ဖြစ်သွားရင်တချို့မှုတော့ဆိုရင်နောက်ပိုင်းလဲသွားတာရှိတယ်ရှန်ဆုံးဆိုအစကောင်းတယ်နောက်ပိုင်းမကောင်းတော့ကျွန်တော်ပြောတယ်လာအဲ့လိုပဲအစကောင်းပြီးနောက်ပိုင်းချော်သွားတဲ့လူတွေစမ်းသာမှာအများကြီးပဲ၃ပုံရဲ့2ပုံလောက်ကအဲ့လိုဆုံးမကောင်းစမ်းသာတဲ့လူတွေ၃ပုံပဲကောင်းတယ်၃ပုံတော့မပြည့်ခြင်းဘူးရှော်လုံးမုံကြည့်လေစမ်းသာမှာဒါဝေးရဲ့သားလေးအစပြီးတော့ဖျားအောင်မာတိကူမျက်လုံးလေးဆင်းနေတယ်ဆိုတော့သွားကြိုက်လို့လားစင်ပြေနော်အဲ့ဒီမွားလို့ကမဆောအော်မှတ်နေတာတဲ့ဆောကျွန်တော်ပြောပြမယ်နော်အခုရှော်ရှော်လုံးပုံဆိုအစကောင်းတယ်ဖျားရှံလည်းသူ့သဘောကျတယ်ရှော်လူရောအဲ့လိုပဲဟုတ်လားမဟုတ်လားရှော်လုံးပုံဆိုညံဖျားရှံအိမ်မနဲ့လာပြည့်ညံပညာပြည့်စီးစိမ်ပြီးတာအကုန်လုံးတက်ကောင်းစားတယ်နောက်ပိုင်းမှာဖြစ်သွားတယ်မိမတွေအများကြီးယူပြီးတော့မှအဲအိမ်မိမတွေကိုကိုွယ်ကိုင်းတဲ့ဖရားတွေပဲသူပူဇော်ပတာပြီးနောက်ဆုံးမှဖြစ်သွားတယ်လမ်းနဲ့လဲဝဲလွဲသွားတယ်အဲ့လိုပဲရှော့လူရောအဲ့လိုပဲဟုတ်လားမဟုတ်လားအဲစလာတော့ကဖရားကိုစီမံသူနှိမ်ချတယ်ဖရားရှင်ခွန်အားပြီးလို့တိုက်နောက်ပိုင်းကျတော့သူကမာနတအားကြီးလာပြီးတော့တောက်ဟိုဖရားနဲ့ဆိုအဆက်ပြတ်သွားတယ်အဲ့လိုပဲတော့ဒီထဲမှာလည်းလူငယ်တွေတရားမှမပါစေချို့သူဟာအမှုတော်တွေမှာပါဝင်ခြင်းနဲ့ပါတယ်အစတော့ကောင်းတယ်နောက်အဆုံးကျတော့မဖြစ်သွားတော့လဲချောသွားဘာဖြစ်သလဲကြားထဲမှာခဏချော်ရင်ပြန်တက်လို့ရတယ်တချို့ကအဆုံးထိပါပြီးချော်လိုက်ကြတော့ကြားထဲမှာခဏချော်ရယ်ဆိုတာသိလားအာကျွန်တော် Facebook မှာဗီဒီယိုတပုတ်ဆံမပယ်ကြီးကျွန်တော် share တာရှိတယ်အဲ့အမျိုးသမီးကတကယ်ကောင်းမှာပြေးဝဲမှာတော့ပထမရကြားထဲမှာသူချော်လဲသွားတယ်နောက်ပိုင်းသူပြန်ပြေးတာတော့အဲ့ဒီမီတာဘယ်လောက်လဲကျန်တဲ့လူလိုပြန်ကျော်နိုင်တယ်မှောက်လဲသွားတော့ချက်ချင်းပြန်ထားပြီးပြေးတာအဲ့ကြားထဲမှာခဏလဲတယ်စိတ်ချော်သွားတာကိစ္စမရှိဘူးပြန်လမ်းမှောက်လာတချို့ကလမ်းမှောက်အောင်မလာချင်းချော်လဲသွားပြီးထားတော့သွားပြီးငါတို့နောက်ဆုံးရောက်ပါပြီဆိုမပြေးတော့နိုင်မလားမရတော့ဘူးကျွန်တော်ပြန်နားလဲလာပညာရေးမှလည်းအဲ့လိုပဲတချို့တွေစာမေးပွဲတွေကြားခဲ့မှုမကိစ္စမရှိကိုပါပြန်လုပ်ဖို့လေပြန်ကြိုးစားဖို့ပဲပြန်ကြိုးစားရင်အကောင်းဆုံးဖြစ်လာမှာဘာပြောတာသိလားဆိုတော့အဲအဆုံးကအရင်အရေးကြီးတယ်ဖခင်ကတကယ်အဆုံးနဲ့ပဲဒါအမှန်ပဲမမြတ်တော့ထင်တယ်ဒါအဆုံးပဲဂျာရီအသင်းဂျာရီအသင်းတော်ကြီးလည်းအဲ့လိုပဲပြောတယ်တင်းမှဒီလိုချီးကျူးစရာတွေရှိပြီမဲ့တင်းဒီကတွေမှာအပြစ်တင်စရာရှိပြီတဲ့ဘာပြောတာအဆုံးပဲအရင်အရေးကြီးတာအဲ့တော့လူတွေကပြောမယ်အဆုံးအဲ့တော့အဆုံးအဆုံးဆရာကျွမ်းအဆုံးဝဲပြောရဆိုအဆုံးလေးမှာငါနံပါတ်1ရလိုက်ရင်ကောင်းလိုက်ရင်တော့ပြီးပြီပေါ့အစားမှာငါကြိုက်တယ်လို့နေပဲဆိုအဲ့ဒါအဓိပ္ပာယ်ရှိတာမရှိဘူးအဆုံးနဲ့တော့အဆုံးပြတ်ပြီးတာမှန်တယ်ပြီးဝဲမှာဒါပေမဲ့ပြီးဝဲမှာနံပါတ်1နောက်ဆုံးမှာဝင်ဖို့ဆိုတာအစားမှာပေါက်ပြရရှောက်လုံးနေဖြစ်မလားမဖြစ်ဘူးအဲ့အိမ်မက်ပဲလေကျွန်တော်ပြောရနားလည်လားအိမ်မက်ပဲစစ်တူရင်ထိုးမှုတာ chess chess ဆိုတာအရန်ရှော့ဖေးတယ်နော်ဟုတ်လားနောက်ဆုံးမှာရန်သူဘာလုပ်ရလဲအကုန်လုံးချိန်ပြလိုက်တာအဲ့လိုကောင်းလို့ဆစချင်းရွှေ့ရအကွက်တွေနဲ့ဆိုင်လားမဆိုင်ဘူးလားဆိုင်ပါဘူးဆစချင်းအကွက်တွေကကြိုက်သလိုရှိရန်သူတွေစားကန်ကို့မှာနည်းနည်းလေးပဲချက်နေပါလေနောက်ဆုံးကတော့ငန်းတိုင်းပါပါဆိုအိမ်မက်မက်နေလို့ရလားသမင်းဆယ်လမ်းကြားတလမ်းသမင်းဆယ်လမ်းကြားတလမ်းစားရမချက်ဘူးစားဝိုင်းဒီမှာကောက်ချက်တယ်ပြီးတော့ဘာဖြစ်သွားလဲကြားပါဘူးခင်ဗျားကချက်နေပြီအစားရတယ်စူးစားနေဘာဖြစ်သမင်းဆယ်လမ်းကြားတလမ်းသမင်းဆယ်လမ်းကြားတလမ်းဆိုသမင်းကဆယ်လမ်းလမ်းကြားတလမ်းလောက်လို့မိရပါညာဆိုပြီးတော့ဗာအဲ့လိုဝင်နေတာညံကောင်းတယ်ဆိုပြီးတော့တကယ်လည်းမမီတော့အဲ့တော့ကိုကပြောပြနေတာခိုင်မှာဆိုအစပြုပါခိုင်မှာဒါပေမဲ့အစနဲ့အဆုံးမှာဘယ်ဟာပိုအရေးကြီးလဲအဆုံးမဲ့အဆုံးမှာကျွန်တော်အသက်တာအဆုံးမှာကျွန်တော်ခိုင်မှာဆိုအဆုံးသက်နိုင်ကိုဘယ်တွေအစပြင်ဆင်ရမလဲအခုရအစပြင်ဆင်တာကျွန်တော်ပြောသလားအခုချိန်မှာကျွန်တော်ဟောတရားကျတော့ငါနောင်တရမှာပါအခုတော့ဘာဖြစ်လဲနောက်မှငါလောကကြီးတွေမှာပျော်ပါလာအောင်မယ်နေလိုက်အောင်မယ်ဟဲ့လားအဲ့လိုပေါ့မင်းကလေးတွေနဲ့ပျော်လိုက်အောင်မယ်ပါမယ်ဆိုအဲ့ဒါတော့ဖြစ်မလားဖြစ်ဘူးအဲ့ဒါအခုတွေကနေစပြီးအတိတ်ပဲရှိရှိစတာချိန်တိုင်းနော်အဲ့ဒါကျွန်တော်ပြောတာကျွန်တော်ပြောတာနားလည်လားအဆုံးကတော့တကယ်အရေးကြီးတာနော်ကျွန်တော်ကိုယ်တိုင်အဆုံးသက်ကောင်းတဲ့လူပဲကျွန်တော်ဖြစ်ချင်တယ်အဲ့ဒါမို့လို့တကယ်ဟိုအခုတွေကနေအစပြုတာမှာအခုတွေကအဆုံးသက်တာမှာနော်အဆုံးစမ်းခြင်းတွေဟာလာညင်ညူးတဲ့ဟာတွေအခုတွေကကိုယ်အနိုင်ယူတာမှာအခုအနိုင်ယူတရားကြအနိုင်ယူနိုင်မယ်ထင်လို့လားဖြစ်တာဟာလာဒီလူငယ်တွေဒီနေ့ဗီဒီယိုတွေဘာတွေဓာတ်ပုံတွေတော့မှအနိုင်မယူနိုင်ဘူးရှင်အပြင်မှာလက်တွေစုံစမ်းခြင်းနိုင်နိုင်မယ်ထင်လို့လားဖြစ်တာဟုတ်လူတွေကစုံစမ်းခြင်းဖြစ်လာတော့အိမ်တော်ကြီးဖောက်ပြန်တယ်ဆိုသိအပြစ်မတင်နဲ့လူတွေကအသက်40ကျော်50ကျော်ဖြစ်လာတော့ဘာဖြစ်လာလဲကိုအသက်ကြီးလာပြီလေအဲ့လိုကကိုမိန်းမလည်းပါဖြစ်လာပြီလေအသက်ကြီးလာပြီကိုက25နှစ်မှအိမ်တော်ပြုလာဆိုကိုမိန်းမလည်း25နှစ်အဲဆရာကြီးဂျွန်ဟာကီပြောတယ်ငါတို့ကတကယ်တည်းနဲ့အတူတူရှိရမင်းကလေးကလည်းချစ်ဆရာလေးကိုကလည်းပြောတယ်ငါအသက်50ပြောငါဘီနာမိန်းမလည်းပါလေအသက်50မိန်းမကြီးဆိုတော့လူကပါဖြစ်လာလေခါလေကြရင်အစားအစာဆိုလည်းအကောင်းစားခြင်းလားကျွန်တော်ပြောလိုက်တာလူကနုပြိုခြင်းကိုပြန်ပြီးတော့ပါလေတက်မှတ်တဲ့စိတ်ကပေါ်လာဖះအောင်မကြောက်တော့ကျွန်တော်ပြန်နားလည်လားအဲ့တော့လူကပြင်မာလိုက်ကွာလွယ်လားမလွယ်ဘူးလားခါလေအငယ်တည်းကလည်းလာမကတ်ဘူးလားအာကတ်တာဗောအငယ်တည်းကလည်း
နေရလဲကတ်တာမင်းကလေးလည်းကတ်ရကြတယ်မှာဆိုမှာစိုးဆိုမင်းကလေးကောင်မလေးကရည်သားစာအတင်းလိုက်ပြရသူကမယူလဲလို့ပေါ့သူကစိုးကနေရည်တဲ့ပုံစံကောင်မလေးကစာအထုရည်ပြီးသူတို့လာပေးပါဆိုဆံမောက်ပြန်တိုင်လာတယ်နော်ဟုတ်လားလောရဲ့စိုးအာသူ Facebook မှာလည်းကောင်မလေးတယောက်ကဝေါ်မှာတက်ရည်တိုင်းနေငါ့ကိုထားခဲ့တော့လဲငါ့မှာဘယ်လိုတွေဖြစ်တယ်ပါမိကျဲတော့သူကမသိဘူးလေလုံးဝပါလေတကယ်ပြောတာနော်အဲ့ဒါကျွန်တော်ပြောပြတာအခုကအဲ့လိုပဲလိုက်ကတ်တဲ့ဆိုရရှိတယ်ကျွန်တော်ပြလာသေးလားလိုက်ကတ်မှာပဲလိုက်ကတ်မှာကျွန်တော်ပြလာအဲ့ဒါကိုပျော်စရာလို့မှချိုးကဘာဖြစ်တာလဲအဲ့ဒါလေးကိုအချိန်နဲ့အချိန်နဲ့အဲ့ချိန်နဲ့တဲ့လူတွေကဒုက္ခရောက်မှာကိုယ့်ကိုမသိဘူးချိန်နဲ့နေတော့နွားများစားလို့တော့ဗိုက်တယ်မေးသူများရဲ့အဲ့လိုကတ်လိုက်ပေါ့နွားစံထွက်တာကိုယ့်ကိုမသိဘူးဟဲ့လားအာဗရာနော်ဟိုကတ်ကြမှာပဲကတ်ကြမှာပဲမင်းစမ်းပါလားကြမှာပဲဟောအဲ့ဒါအဲ့ဒီအဲ့လိုမဟုတ်အခုတွေကလေကိုယ်ကစုံစမ်းနောက်ချက်ချက်ဘာလုပ်ထားမှာလဲအောင်းနိုင်နားရမယ်ကိုတကယ်ချောတဲ့မင်းကလေးနဲ့ညာရချောအလှပကြိုက်တယ်ဆိုပါလို့ဆိုရင်တော့မတရားကိုယ်ကိုသွေးဆောင်တဲ့အိမ်အောင်ကြတဲ့နော်သွေးဆောင်တဲ့မင်းကလေးကကိုအရင်ကြိုက်ခဲ့တဲ့မင်းကလေးကိုတော့မချောနိုင်ဘူးလားချောနိုင်မှာလေအဲ့လူကပါသွားတတ်တယ်အဲ့လိုချုံအချောလောက်ဆွဲမှတ်တာလို့ဟိုကငွေကြီးဆွဲမှတ်တာလို့အနိုင်ယူရတယ်အဲ့ဒါကြီးအရေးမကြီးဘူးလောကကြီးသိတာနော်အဘလွန်လေးကိုပြောရတာခတ်ပါတယ်ရှင်းရှင်းပြောတော့လောကအလှပါတာတိတ်အရေးမကြီးဘူးတကယ်ဒီစီအဘလွန်လေးအဲ့ဘလွန်အကြောင်းလည်းပြောပြမယ်နော်အနောက်နိုင်ငံမှာအဖြူထဲမှာလူမျိုးရှိတယ်သလားအဖြူထဲမှာအဲ့လိုသပင်းဝါးနေလုံးပြတယ်ဆိုတာကဘလွန်လို့ပြောတယ်သိလားစရင်ဝါးလေးလေတကယ်ဟိုစီးဆူရလို့ဝါတာရှိဆူရဆူတကယ်ဝါတာရှိတကယ်ကိုမျိုးလုံးလေးကလည်းပြာနေတကယ်ချစ်စရာလေးမတုံတုံစဉ်းစားတတ်ဘူးဘလုံးလေးကအလှပဟိုအလှပမဲ့ shopping ထွက်မဲ့လက်သေးပါရအောင်ငါတို့ဆူတယ်ဘလို့လုပ်တယ်ပါတယ်မင်းကလေးလည်းလို့ပဲယောက်ျားလေးဆိုတော့သူ့ကိုယ်သူဘလို့ shy မဲ့ဘာလုပ်မဲ့ရအဲရင်မွေးစွန့်မဲ့ဘာလုပ်မဲ့တာမဲ့အဲကိုကိုခါတယ်ဘလို့လုပ်မလဲဘာတွေဘာတွေပတ်မဲ့ဘာတွေတတ်မဲ့အဲ့ဒါပဲဒီကောင်မြတ်မှန်တတ်မဲ့အဲ့ဒါပဲစိတ်ထားတယ်တော်တော်များများတကယ်လို့ရုပ်ရှင်သေးဥဆောင်လေးဖြစ်ကြရတော်ရဲ့လို့မွန်ရိုးလိုပါတော့ဟာရဲ့နာမည်ကြီးခဲ့ဆိုတာဘလွန်လေးဘရန်ဒတ်သမားကြောင့်လူဖြူပဲတမ်းမဲ့စပင်းမဝါဘူးစပင်းနည်းနည်းနီးတယ်အနက်ရောင်နဲ့အနီရောင်ဖမ်းတယ်ဆိုတာသိလားသူတို့ကြတော့ရှင်လိုက်မယ်ဆိုရင်ဘလွန်တယောက်နဲ့သူတို့တယောက်နဲ့ရှင်နိုင်မယ်ဆိုသူတို့အနောက်နိုင်ငံအမြင်ပါပေါ့ဘလွန်လေးကိုလှတယ်ပဲမြင်တာဒါပေမဲ့ဘရန်ဒတ်တွေကဒီစပင်းနီးတဲ့ခွဲတွေကိုစဉ်းစားတတ်တယ်သူကစာလဲပူတော်ကြတယ်အုံနောက်လေးဘဝကအဲ့လိုမျိုးသွားတတ်ကြမြန်မာနိုင်ငံမှာလည်းကြီးကြိုက်တယ်ဟိုတိုင်းရင်းသားတွေဟာလားဟိုကွာဒီမှာတိုင်းရင်းသားတွေပဲเนาะဟိုကချင်တွေဟိုမြန်မာလူဆိုဟာကချင်မတွေချောတယ်မပြောကြဘူးလားဟမ်အာရှမ်းမတွေဆိုချောတယ်မပြောကြဘူးလားတချို့တွေကအရန်ချောကြတာရှိတယ်ဟိုချောကြမယ်ကျွန်တော်လည်းကချင်လူတွေပါတယ်ပါပါတယ်เนาะဟိုချောကြပြီမယ်ဒီရင်းမလည်းဘာဖြစ်လာလဲဆိုကိုကသိမစဉ်းစားတတ်ဘူးဒီအလှအပနဲ့သွားဆိုအာအီရှာအာရှာဘလွန်ဖြစ်နေမှာဘလွန်ဖြစ်မှခံဘရန်ဒတ်ဖြစ်ဖို့လိုတယ်အာဘလွန်နီနဲ့ပတ်သက်တဲ့ဟာသားတွေအများကြီး YouTube တွေမှာရှာကြည့်အာမင်းမသိကြဘူးသင်ချာမေးလည်းမသိဘူးဟိုတနားရီ15မိုင်လုံးနဲ့ငါကားမောင်းလို့ရှိရင်သူ့ယောက်ျားသူကဘလွန်ကောင်မလေးချောချောလေးနဲ့ယူလာပြီးတော့ကားမောင်းမိတယ်ငါ15မိုင်လုံးတနားရီ15မိုင်နဲ့မောင်းမယ်ဆိုရင်နောက်ခုငါတနားရီကျရင်ဘယ်နှမိုင်ရောက်သွားမလဲမိုင်50 40အလောက်တော့ရှိမှာပေါ့တော့အဲရှင်းတတ်တယ်တနားရီ15မိုင်လုံးဆိုတဲ့အတိတ်ကတနားရီမှာ15မိုင်ရောက်လို့အဲ့ဒါကိုလက်မခံဘူးမဟုတ်ဘူးလေအဲ့လောက်တော့မနေဘူးလေကားအောင်လို့ပါညာလို့မစဉ်းစားတတ်ဘူးကဲစင်ဒီကအဲ့လိုအများကြီးရှိရနော်နွားဆယ်ကောင်ပါငါးကောင်ပါပဲတောက်တောက်စဉ်းစားတတ်ဘူးညံစမ်းလေးတွေမင်းလူငယ်က9နှစ်မှမွေးလို့ရှိရင်အခုအသက်ဘယ်လောက်လဲဆိုတာသိမစဉ်းစားတတ်ကြဘူးအဲ့မိကုန်းမိမယ်ဒီတဲ့ကလူတွေကိုလူငယ်က9နှစ်မှမွေးအမေကမွေးလိုက်ပြီဆိုအခုအသက်ဘယ်လောက်ဟမ်ဒီတဲ့တော်တော်စဉ်းစားနေတယ်ဒီနေ့ဖြည့်ကြည့်လိုက်ဖြည့်ကြည့်လိုက်ရေရေရေဘယ်လောက်လဲအသက်ဘယ်လောက်လူငယ်ငါနေ့ကတောင်းဝင်ဘလောက်လဲဒါသက်အခုဆိုဘလောက်လဲဟာကျော့တဲ့တားကိုလူငယ်နဲ့9နှစ်တော့အမေကမွေးလိုက်တယ်လူငယ်နဲ့9နှစ်မှမွေးမှာကွာတားပူးရဲ1993လို့2003လို့2004လို့မဟုတ်ဘူးကိုပြနားလဲလားလူငယ်နဲ့9နှစ်ကနေတားကိုမွေးလိုက်မယ်ဆိုတော့အခုတားသက်ဘလောက်လဲအမေကအခုလူငယ်နဲ့9နှစ်ကမွေးလိုက်တယ်အခု2018ရောက်ပြီလေပြီးခဲ့တဲ့9နှစ်ကမှအမေကတားကိုမွေးလိုက်မယ်ဆိုတော့တားအခုသက်ဘလောက်လဲเกมวยอ่ะเค้าเนี่ยมาเพ่เกมวยได้พี่เราไม่ใช่ยาเลยอ่ะหมอดิดียูนี่มีนาเลยอ่ะมีๆมียังชิ่นเปียรอโหดถ้ายังซิมเปิลขึ้นแต่มีกูเจ
ေစုပြည့်ဘယ်တော့မပြစ်ကြပါနဲ့သူတောင်းတော့ဉာဏ်ပညာတောင်းဘာမှမရှက်နဲ့เนาะဘာမှမဖြစ်ဘူးဖြည့်ခြင်းလဲဟာလို့တယောက်မေးရဘူးဘယ်သူမဘယ်ဖြည့်ခြင်းလဲစမ်းမြက်ဖြည့်မလားလူငယ်က9နှစ်ကတအားမွေးဒါအသက်ဘယ်လောက်လဲခု9နှစ်ပေါ်လူငယ်က9နှစ်ကမှမွေးရလေမွေးပြီးတော့ရ9နှစ်ပေါ်အဲ့တချို့တွေ16နှစ်ပြည့်လို့ပြည့်18နှစ်ပြည့်လို့ပြည့်အဲ့နောက်နိုင်ငံမှာလည်းလို့ကဒေါမီသဘေဝိုင်းချစ်ချစ်စရာလေးမင်းရင်မဖြေတတ်ဘူးဟိုနောက်ဘလွန်ယောက်ျားတယောက်လေးဂိမ်းဆော့နေတာသူ့လာမီးရသူ့အမိလာမသိလူငယ်ငါးနှစ်ကမွေးရင်ဘလောက်လဲဆိုအကြာကြီးပဲ21နှစ်ဖြစ်မဲ့ချင်းနေဘလို့လဲတော့သူတွတ်တာရုပ်ကြည့်လိုက်ရင်တော့ဘာဖြစ်တာလဲတကယ်တသားနာခန့်ခန့်နေပြီပဲချောတယ်ယောက်ျားလေးဆိုလည်းခန့်ခန့်မိန်းကလေးဆိုလည်းချောချောလေးသဘေဝါမျိုးလုံးပြလေးဆိုသဘေဝါတဲ့လူတိုင်းကတော့လူညံ့တယ်တော့ပြောတာမဟုတ်အများစုကအဲ့လိုဖြစ်နေသူကတင်ပါသေးတယ် fashion တိမဲ့ justin bieber တိမဲ့လက်သေးပါတိမဲ့ miley cyrus တိမဲ့ပါတိမဲ့ညာတိမဲ့ကဘာကြီးပါဖြစ်နေလဲဘာလဲတော့သူသိမသိဈေးဘူးတွေပါတိတ်မတွက်တတ်ဘူးအဲ့ဒါဘာမှမရှက်နဲ့နော်အခုကိုစူးစမ်းမယ်နော်ဒါနော်အဲ့ဒါပြောတာအဲ့တို့ဟိုဘယ်လိုပြောမလဲအဲ့လိုပေါ့နော်ကျွန်တော်ပြောပြစင်လားဆိုကွာအများကြီးကြိုးစားရင်ဖြစ်နိုင်တယ်ဉာဏ်ပညာလူဉာဏ်ပညာတောင်းတယ်အဲ့ဘုံကျွန်တော်ဒီကလူငယ်တို့ပြောချင်တာတကယ်အာရှဘလွန်နေမှာဖြစ်ပါတယ်နော်ရုပ်ကလေးကြည့်ရင်လှလှလေးနေပဲမဖြစ်ကြဘူးနော်ချစ်စရာကောင်းတယ်ဆိုတာလေးနဲ့မပြီးကြတယ်နော်တကယ်ဘာလို့ဖို့လို့လဲတကယ်ထမ်းမြောက်ဖို့လို့လဲသူကရပါတယ်သူနည်းနည်းရှုပ်သွားလို့နော်ဒါကနော်ဟုတ်တယ်မလားနော်ရပါတယ်နော်ဘာမှမရှက်နဲ့အော်ဒါကနောက်တစ်ခါတစ်ခုမေးပဲဒါမှကြည့်သွားဒီမကြည့်စီဟွာလေးကြက်စဲကောင်ရှိတယ်ကွာနွားတွေကအဲ့ဒီမှာငါးကောင်လာစားလိုက်တယ်ဘယ်နှကောင်ကြက်ကျက်ပေါ့ကျက်က10កောင်ရှိတယ်ကွာនွားរីយ៉ាលាပြီးတော့មក9កောင်សားလိုက်တယ်ប៉ុណ្ណកောင်ចាំ9កောင်9កောင်ចាំហេតော်တယ်លោកពីគេလိုက်ပါអឺលោកဟုတ်တယ်လေတချို့အဲ့လိုနွားကျက်မစားအောင်လေရှုပ်တာဟုတ်ပြီဒါကတော့နွားကိုစားနွားကိုចាំတာမှန်တယ်လေတချို့အဲ့လိုစဉ်းစားနွားကျက်မစားအောင်လို့ရှုပ်သွားအဲ့တော့ဒီမှာမှားတဲ့လူတွေရှိရဲ့နော်အဲ့ဒါပြောပြမယ်နော်မှုဘာလဲဟိုဟာမှုလို့မပြောပါဘူးဒီမှာလေဒီအင်းကြီးလေအင်းကြီးအင်းကြီးတပိတ္တာနဲ့တန်တပိတ္တာနဲ့ဗျာမှုလေးတဲ့နော်အင်းကြီးတပိတ္တာနဲ့တန်တပိတ္တာဗျာမှုလေးတဲ့အားလုံးပြားလုံးပြာမှုလေးတဲ့တပိတ္တာစီလေအင်းကြီးကလည်းထဲတာလေဒီမှာလည်းတန်တပိတ္တာဟုတ်ကဲ့ဒါရင်ကတော့တော့မဖြစ်နိုင်ဘူးဆိုတော့တော်သွားပြီတော့အတော်မှားနေလူကကြောင်သွားတာဟုတ်တယ်ကြောင်သွားတယ်ကြောင်သွားလေခါလေးဖြစ်တယ်လားမဖြစ်တယ်လားမရှက်ကြတယ်နော်ညနာမကောင်းရနေဝင်မုန်ကြီးပါနော်ညံကောင်းရေကမုန်ကြီးပါကောင်းပြီးသားပါနော်ဒါတော့ဂိမ်းဆိုရင်ပေါ်တာပဲအဲ့ဒါချင်းကဒါတို့တော်တဲ့ကံတားရရှိတယ်ဂိမ်းပါအဲ့လိုအဲ့လိုအစိုးရအဲ့လိုရှိတယ်အဲ့တော့ဘလွန်နေတဲ့သဘင်ကိုဘလို့ပြင်ရမယ်ဘာမယ်မိတ်ကပ်ဘလို့အဲ့ဒါတွေတော့ဒီစားနေရရှိနေရအဲ့ကျွန်တော်တို့စတောင်းမယ်လူမီနီစီပါအမဒါတခါတလေအငိုက်ပြီးသွားဟုတ်တယ်မလားနော်ပညာရှိသတိဖြစ်ခဲ့ပေါ့နော်ပညာရှိဆိုခဏသတိလွတ်သွားဘယ်လိုဖြေနိုင်လဲဘာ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 လဲဟုတ်ရမလားအခုအသက်က9နှစ်ပေါ့လူငယ်10နှစ်ကမှဝင်အခုအသက်ကဘယ်လောက်လဲ10နှစ်ပေါ်ရှင်းနေတာဟုတ်ရမလားအဲဟိုလက်ရှိအသက်ကနေသွားနှုတ်သားရပါရဲ့အလို့ပဲအကြာကြီးပဲစဉ်းစားနေရချစ်ဖို့ကောင်းတယ်နော်အားလုံးနော်ကြည့်ပါအောင်အဲ့တော့ခိုင်မစွာအဆုံးသတ်နိုင်ရမယ်နော်ကျွန်တော်ပြတ်နားလဲနော်ဘာလို့နိုင်ရမလဲခိုင်မစွာအဆုံးသတ်နိုင်ရမယ်အဲ့လိုအခုတည်းကနေစပြင်စင်တာဘဝကကောင်းကောင်းအဆုံးသတ်ခြင်းကျွန်တော်အသက်ကြီးရဲ့အချိန်ညာရင်တကယ်ဟုတ်ပါတယ်လူတွေကိုတွားမိုးနိုင်တယ်เนาะလူတွေတကယ် respect ရှိတဲ့လူတယောက်ကျွန်တော်ဖြစ်ချင်တယ်เนาะလူတွေဆိုအခုတည်းကကိုယ်ကကြိုးစားတာเนาะနောက်မကြသေးဘူးเนาะเนาะအားလုံးเนาะအဆင်ပြေလားကြိုးစားမယ်เนาะညီတဲ့เนาะအကြံတကယ်ဟိုဖြစ်လာမယ်
လူလေးစားလူဖြစ်လာနောက်နံပါတ်4ရပါတယ်လုံးထူးချွန်မှုပြောပါအောင်ထူးချွန်မှုဖတ်ပါလုံးဝကောင်းဆုံးမှားလေနော်အဲကျွန်တော်ပြန်မစစ်လေရလို့တလားရိုက်တဲ့လူပြီးပြီးတော့လုံးဖို့ရန်ထိုက်တန်သောအရာများသည်ကောင်းစွာလုံးပြန်ထိုက်တန်သည်လုံးဖို့ရန်ထိုက်တန်သောအရာများသည်ကောင်းစွာလုံးသင့်သည်လို့ရေးလိုက်ကောင်းစွာလုံးပြန်ထိုက်တန်သည်ရပါတယ်လုံးဖို့ရန်ထိုက်တန်တယ်ဥပမာကျွန်တော်လုံးဖို့ရန်ထိုက်တန်တယ်ဆိုတာသိလားအခု10ရက်နေ9ရက်နေဖြည့်တင်လာမဖြည့်တင်ဘူးလားဖြည့်တင်တဲ့အရာဆိုတော့ဘယ်လိုလုပ်ရမလဲကောင်းစွာလုပ်ဖို့လုပ်ရမယ်လုပ်တင်နေမယ်လုပ်ဖို့လည်းထိုက်တန်တယ်ကွာလူတယောက်အနေနဲ့ဥမာ10ရက်ရွယ်မှာကြောင်းဆွတ်ပြီးတော့မှခဏလေးနောက်မှပဲငါ10ရက်ပြန်ပြင်မယ်ငါတစ်နှစ်နားလိုက်မယ်ငါ music လေ့ကျင့်လိုက်မယ်ဆိုတော့ဒါထိုက်တန်လားမထိုက်တန်ဘူးကျွန်တော်ပြောတာလားကိုလုပ်ဖို့ထိုက်တန်တယ်လုပ်တင်တယ်ဆိုတဲ့အရာကြောင့်ဘာလုပ်ရမလဲကောင်းစွာလုပ်ဖို့ကျွန်တော်ဆိုအမှုတော်ဆောင်တင်တယ်ဖျားခေါ်ရတယ်ဆိုတော့ဘယ်လိုလုပ်ရမလဲကောင်းစွာလုပ်ရမယ်တော့အမှထူးချွန်ဖို့လို့ထူးချွန်တယ်ဆိုတဲ့အဓိပ္ပာယ်နားလည်လားအကောင်းဆုံးထက်တော်သာလွန်တာကိုထူးချွန်တယ်လို့ပြောတယ်။เนาะသာလီနားလည်လားအခုအလုပ်ကိုကောင်းကောင်းလုပ်တာတက်ထူးချွန်တယ်ဆိုတော့သူများလည်းမကြည့်တော့ဘူးလေဂုံနူးမှတ်တွေရဟုတ်လားကျွန်တော်ဆိုရင်10ရက်မှအမှတ်ပြပြမယ်เนาะမြန်မာစာ88ရတယ်အင်္ဂလိပ်စာ82မှတ်ရတယ်သင်္ချာ93ဟို physics နဲ့ bio နဲ့94ကမ္ဘာကျွတ်96ရတယ်ရပါသလားဆိုတော့အဲ့ဒါကိုဂုံနူးမှတ်လို့ခေါ်တာပေါ့နော်ထူးချွန်တယ်လို့ခေါ်တယ်ကျွန်တော်ပြသလားအဲ့လိုမျိုးပဲဒါတော့ဆယ်ရက်မှပြီးသွားခဲ့ကျွန်တော်ပြောဘဝမှာလည်းအဲ့လိုလောက်ရမယ့်အရာတွေရှိတယ်ဆယ်ရက်မှအရန်ကြိုးစားသလိုကျွန်တော်ဒီနေ့လည်းအမှုတော်မှာကြိုးစားတယ်အဲဆယ်ရက်ပြင်ကြိုက်တာလုပ်လို့ရပြီနဲ့အိပ်ရဝင်ပုံပြင်ရတဲ့အစားအသောက်ရှိတယ်နော်အဲ့ဒါအလကားလျှောက်ပြီးဆယ်ရက်ပြင်ဘာမှကြိုက်တာလုပ်လို့မရဘဝကြီးကပူတော်ပြင်းထန်လာသေးတယ်အဲဘဝကြီးကရုန်းကန်လာအများကြီးဟိုဒီလူငယ်ရွယ်နော်တည့်ရပြန်သတိရအောင်မျက်ရည်ကျမယ်သလားအခုချိန်ကဘာမှအပူဝင်သိမ်းမရှိကြောက်ဒီကလူငယ်ဘဝကိုလုံးလဲဒါပေမဲ့အသက်ကြီးလာအဲ့လိုမဟုတ်တော့ဟုတ်လားအများကြီးပဲလောကကြီးမှာဘာမှုတွေပါလဲဆိုအောင်မြင်ရမှာကိုတမ်းမလာမှာเนาะဆိုတော့ထူးချွန်ရင်အရေးချင်းပြည်မြင်စူးစမ်းရမယ်အားလုံးတကယ်ထူးချွန်ပါเนาะတချို့ကတော့ပြောမယ်ပညာရေးမှာတော့အလောင်းမဟုတ်ဘူးဆိုလဲအကောင်းဆုံးတော့ရအောင်လို့ပြီးရင်ကိုရမယ်ခန္ဓာကိုတော့ထူးချွန်အောင်ပို့လို့ yes ကျွန်တော်ပြောရသလားဒီမှာတချို့ကပညာရေးမှာတော့အလောက်ကြီးတော့6ဘာသာဂုံမှုသမားတော့မဟုတ်ဘူးဆိုလဲ10ရက်အောင်မယ်အမှတ်ကလေးကောင်းအောင်လုပ်လိုက်ပြီးရင်ဘဝမှာဒီတိုင်းဆက်သွားအောင်မဟုတ်ကိုပါထူးချွန်လဲ music club ပါလဲအဲ့ဒါကိုတကယ်ပါလို့ရတော့မလဲအားထည့်ရမယ်ကျွန်တော်ပြောသလားဘာလို့မှမထူးချွန်ဘူးတော့မဖြစ်အောင်တခုခုတော့ထူးချွန်နေရငါတို့ average ပဲမရအောင်နော်တဏျာမှာမတော်ရင်ဘာဖြစ်ရမလဲတဏျာမှာတော့တော်ရမယ်လူတွေလေးစားအခုဆိုဆော်လာတူလေးစားလားမလေးစားတော့လားဘာတော်လဲဟာမာဆယ်ဟုတ်တယ်အခုသူတော်ဆက်လေးချင်အောင်ပါကျွန်တော်ပြန်နားလဲလားဒါလူတိုင်းလုံနိုင်တဲ့အရာမဟုတ်ဟုတ်လားဆိုတော့အဲ့လိုပေါ့ကာရလားညံအားလားအဲ့တော့ scale ဆိုတာတသက်ရှိတယ် scale ကြတော့ဘယ်လိုပြောမလဲလက်နဲ့တင်တဲ့ဟာတွေဥပမာလက်မှုပညာအင်းကြီးချုပ်တာလို့ပါလို့အဲ့ဒါကြတော့ညံတော်တာမတော်တာနဲ့အလောက်ကြီးမဆိုင်ကာယနဲ့လည်းသိပ်မဆိုင်ဘူးလားအာကစားရဟိုလိုရေကူးလိုက်ပါလားလက်နဲ့တင်ရတဲ့အရာလက်နဲ့လုံးသူများတက်ဖို့လုံးတက်တယ်ကွယ်လက်ရမြောက်တယ်ဟောအမြီအိုးလောက်တာလို့ဟာလားဆိုတော့ဥမာကျွန်တော်ကဒီလောက်ဆရာဝန်ညံကောင်းလို့ဆိုပြီးတော့မှဒီပကြီးပညာအောင်စင်လည်းအလောက်ဆွဲတက်ချင်မှဆွဲတက်ပါလေလက်ကအလောက်လုံးတက်ချင်မှလုံးတက်ပါအောင်ဟုတ်ကောညံမဲကောင်းလာလေဟာလားဆိုတော့ကျွန်တော်ပြောပြချင်တာလက်နဲ့တင်တဲ့ skill တွေကသက်သက်ရှိတယ်ပုံနှောက်နဲ့သွားတဲ့ဟာသက်သက်ရှိတယ်နောက်ပြီးတသက်ကာယပိုင်းတွေသက်သက်ရှိတယ်။နောက်ဒီအာကစားတွေရေကူးတာတွေဘောလုံးကန်တာတွေဟာလားစီရိုနာဒိုတို့ဟာလားအခုဟောအများကြီးရရှိတယ်เนาะအဲ့ဒါတွေသက်သက်ရှိတယ်။ဘာပဲဖြစ်ဖြစ်တစ်ခုခုပါဖြစ်ရတယ်။သူ့ကြောင့်เนาะအရေးကြီးဆုံးဝဉဉေရမှာပါဖြစ်နေရတယ်။လူတိုင်းကဝဉဉေရတော့အားကြီးပြီးသားပဲအဲ့ဒါအားကြီးအောင်လုပ်ရမယ်။ဝဉဉေရမှာတော့သူ့ကြောင့်ရမယ်။သူကလူမိုးကြီးရလေ။အဲ့ဘာခေါ်လဲ I2 E2 C2 S2 ရှိတယ်။ I2 ဆိုတာ intelligent quotient ဉာဏ်ရည်ဆိုတာEQ ကြတော့စိတ်ခံစားမှု emotional quotient စိတ်ခံစားမှုမှာနှလုံးသားကျယ်ပြန့်ရမယ်လူတွေကိုတနာတက်ရမယ်လူတွေကိုချစ်တက်ရမယ်ဒီကောင်မဆိုင်ရအောင် mother teresa ကိုလူတွေကိုကူညီခြင်းနဲ့စိတ်ကြီးရှိရမယ်အဲ့ဒါ EQ မြင့်တာနဲ့ညာတာပါ C2 ကြတော့ communication quotient လူတွေနဲ့ဆက်သွယ်ပေါင်းတက်တာဘယ်လောက်အောင်မြင်လဲဆိုတာရှိအဲ့ဒါဒီအပြောကောင်းတာကိုပဲပြောတာမဟုတ်လူတွေနဲ့တကယ်ဟိုလိုပြောတာပေါင်းတက်ပုံမျိုးခုနှစ်မျိုးရှိတယ်တချို့ကတကယ်တွယ်ညီးပြီးပေါင်းတာရှိတယ်ကျွန်တော်ပြောသေးလားဟိုဆွဲဆောင်မှုရှိတယ်ကွာသူတို့ပုံစံမျိုးရှိတာ S2 ကြောင့် spiritual quotient ဝဉီရရလဲအဲ့တခုလည်းပဲအရင်ကြီးထူးချွန်လို့တော့မရအောင်နော်ဝင်း SU ကတော့လူတိုင်းကောင်းရမယ်ဒီရည်ရည်လေဒီ channel ဟာလည်းတည်ယူပါမယ်နော်ဝင်းကြီးရည်ရည်တော့ရမယ်နော်ရလားခဏနေပြီးနိုင်မယ်နော်ပြင်ညပြီလားဆိုကြည့်ပါအောင်နောက်တော့ပါလေထူးချွန်မှုနောက်တော့ပါလို့ရမယ်အလုတ်ချင်းဝတ်တွေဒီတန်းခံရအလုတ်မှာချင်းဝတ်တွေရှိရအလုတ် work ethic strong work ethic ကိုခဏခဏခွင့်ယူခြင်းနေတော့အဲ့ဒါမဟုတ်တော့နော်အလုတ်ဆိုတော့ကောက်ကိုအလုတ်ရဲ့ချင်းကိုအလုတ်ကိုတည်ကြဖို့အလုတ်ရမယ်အာယုံဆိုက်ရမယ်ပါမယ်အလုတ်သွားလိုက်မသွားလိုက်အလုတ်ချင်းတော့မကောင်းတဲ့လူဘယ်သူအလုတ်ခန့်နေလဲဘယ်သူခန့်နေလဲ
ခန့်ညင်မှု strong work ethic ကြီးอ่ะကျွန်တော်ဆိုလေစေယုံမှာလို့တော့ strong work ethic နဲ့လာအလုပ်ကိုတကြောင်လို့လေအကောင်းဆုံးလုပ်တယ်အလုပ်ချင်းဖို့ဆိုတာသိလားတကယ်အကျင့်ကိုကောင်းနေလားစေယုံမှာလုပ်လေအကောင်းဆုံးဖြစ်အောင်လုပ်တယ်ကိုလုပ်တဲ့ဟာလုပ်တယ်ကျွန်တော်ပြောသေးလား work ethic တော့တချို့อ่ะအလိုသူကလူတိုင်းမှာကျင့်ဝတ်တွေရှိတယ်ဆရာဝန်ဆိုဆရာဝန်ကျင့်ဝတ်ရှိတယ်ဟလာလုပ်တဲ့ဟာမလုပ်တဲ့ဟာရှိတယ်ဆရာဝန်ကျင့်ဝတ်ကဘာလဲဆိုရင်အဲ့လိုမျိုးရှိတယ်ပေါ့နော်ဥပမာဒီသားတခုမှာစီကံဖွင့်လို့ရှိရင်တဲ့စီကံမှာပဲလူနာကိုတွေ့ရမယ်ကျန်တဲ့လူမှုရေးကိစ္စနဲ့အဲ့လူနဲ့လုံးဝအပြစ်မှာမတွေ့ရအောင်အဲ့လိုရှိတယ်အဲ့လိုသူ work ethic တွေရှိတယ်ဒါကျွန်တော်တို့လိုက်နာကျင့်သုံးပါတော့ကျွန်တော်တို့ဆရာမတွေမိဘတစ်ခွက်လေးစားမယ်ဆိုကျန်တစ္ဆာချင်းဆိုတာလူတွေကိုတည်စီလက်တဲ့စီတွေမပေးရအောင်ကိုယ်ဖျက်ချတာတွေပါမလုပ်အောင်နော်အဲ့ဒါသူတချို့ ethic ကိုချိုးဖောက်တာရှိတယ်တဲ့နော်လူသားချင်းစာနာထောက်ထားတဲ့အသည့်နဲ့စိတ်ရောကိုယ်ပါယူရပြုစုပါမယ်လူနာကိုဟိုသူဒါရဲ့ ethic တွေအလုပ်ရဲ့ဆရာဝန်တယောက်ရဲ့ဟို ethic တွေရှိတယ်နောက်တော့ဟိုပါပေါ့လူနာရဲ့ဟာကိုဖွင့်ဆိုတင်ဒီမှာလို့ရေမဖွင့်ဆိုရအောင်လူတွေကိုမပြောရအောင်ဒီလူတယောက်ဆိုဒီလူတယောက်နဲ့ဆိုင်ရဟာပဲဟုတ်ပါတယ်လားအဲ့တော့နမနိုင်ငံမှာတခုမှားနေတာရှိတယ်အဲ့ဒါပါလဲဆိုရင်လူနာရဲ့ယောဂရှင်လူနာကိုမပြောတာကဘာပေါ်မှာအဲ့လိုမဟုတ်လူနာတယောက်ကယောဂဖြစ်ရင်အဲ့လူနာကိုပဲတဲ့ပြောရတယ်ကျန်တဲ့လူတွေကိုပြောပိုင်လို့မရှိဘူးဒါဆိုအဲ့လူရဲ့ယောဂအဲ့လူပဲသိပိုင်လို့မရှိဘူးသူကမှမိသားစုကိုပြောပါဆိုမှလူနာတယောက်အိတ်ဆိုင်ပြီးရှိနေပြီဆိုပါဆိုလူနာကိုမပြောဘဲနဲ့ဟေးမိသားစုတွေခေါ်ပြီးတော့မှလေမြန်မာနိုင်ငံမှာအဲ့လိုချင်းချစ်လားဒီလူနာကတော့ဘာဖြစ်နေပြီလဲအိတ်ဆိုင်ပြီးဖြစ်နေပြီအဲ့လိုမလုပ်ရအောင်လူနာပဲတဲ့ပြောရမယ်လူနာပေးမသိစေချင်ပါလို့ရတယ်ဆရာကဘာသူမှပြောခွင့်မရှိတော့လူနာပြောပြပါဆိုမိသားစုပြောမပြောပြရင်အဲ့လူနာပြောလဲသိမယ်သူယောဂသူကုမယ်ဒါပဲကျွန်တော်ပြောတာသိလားကျွန်တော်ပြောတာနားလဲဆောင်အဲ့လို ethic တွေရှိရနော်အဲ့လိုကျွန်တော်အမှုတော်ဆောင်လည်းအမှုတော်ဆောင်ကျင့်ဝတ်ရှိရစေယုံနေပါတယ်မှာလူနာတွေဖိတ်မှာကိုယ်တိုင်ဖိတ်မှာပဲသွားတယ်မာတိကုဖိတ်ပြီးလို့ဆိုပြီးမာရကုသားကိုတော့သွားဆုတောင်းလို့မရဘူးဒါသူကျင့်ဝတ်ပဲအဲ့ဒါအလုံးမှတ်ထားနော်အလုံးမှတ်ထားဒါသူကျင့်ဝတ်ပဲနော်အဆရာရဲ့လာဆုတောင်းကောင်းမလို့ရအောင်အဲ့ကြိုင်ကျွန်တော်ပြောလို့ဆိုပြီးမာတိကမာရဲကိုဖုန်းနေပါတယ်အကုန်လုံးနားထောင်ခိုင်းလိုက်ပြီးမှဟိုကအားရလို့ဖိတ်ကြတာမျိုးအရန်ရှက်ဖို့ကောင်းတယ်ရာဇဝင်ရိုင်းကျွန်တော်ပြောတာသိလားအစရတဲ့သူတို့ဖိတ်ချင်မှဖိတ်တယ်ဘာလို့တချို့လူနာတွေကစူတောင်းခံနေတာမဟုတ်ဘူးတင်ရနေလဲစူတောင်းပြီးကကြိုက်တယ်လေဆေးရုံမှာရှုပ်ရှုပ်လာတာဘာဖြစ်လဲအနှောက်ယှက်ဖြစ်တာရှိတယ်ကျွန်တော်ကိုယ်တိုင်လူနာဆိုလည်းအဲ့လိုပဲလေလူတိုင်းအမြဲလာမယ်ဆိုလို့လူချစ်လူခင်အရန်များတာမှနဲ့ဆေးရုံမှာအမြဲတဲ့လူတွေဧကန်နေရတယ်ဘာဖြစ်တော့မလဲအနာမရတော့ဘူးကျွန်တော်ပြောတာနားလေလားဆိုတော့ခင်တဲ့လူလောက်ပဲကျွန်တော်တွေ့ချင်တာရှိတယ်အော်သူရအမှုတော်ဆောင်ဆိုလည်းအမှုတော်ဆောင်ရှင်းဝေရှင်းနော်လူနာရှင်ရဲ့ဆန္ဒဘယ်လိုမှမသိပဲနဲ့ကိုသွားတာပဲမလုပ်ပါဘူးနော်အဲ့ဒါဟိုကိုယ့်ကိုအထင်မြင်လွဲစီတဲ့ဟာတွေအကုန်လုံးကိုရှောင်ရတယ်နော်ပြရတယ်လားသူရဲ့ဟိုတင်းလုံးလို့မရဘူးကျွန်တော်တို့ကနော်အဲ့ဟိုချိုးဖောက်လို့မရဘူးလူရဲ့ free will ကိုချိုးဖောက်လို့မရဘူးနော်ဖျားရှင်ကိုယ်တိုင်က free will ကိုမချိုးဖောက်ဘူးအဲ့ဒါမို့ကျွန်တော်တို့ free will ကိုမချိုးဖောက်မိဘူးကျွန်တော်ကိုကျွန်တော်အမြဲသိအတင်းလုံးလို့မရဘူးကျွန်တော်လေဘယ်ရအောင်လို့ဆိုတော့အဲ့ဒါမလို့ဟိုဘယ်လိုပြောမလဲကိုကကျင့်ဝတ်တွေကိုမချိုးဖောက်ရအောင်နော်အလုံးမှာအလုပ်ရဲ့ကျင့်ဝတ်ရှိတယ်အခုဆိုလဲကိုကဘာလုပ်မလဲအလုပ်ရဲ့ကျင့်ဝတ်ရှိတယ် music သမားရဆိုလဲသူများတစ်ချင်ကို copy မကူရဘူးနော်အဲ့ဒါမျိုးတွေရှိတယ်အဲ့ဒါကိုယ်တိုင်ထုတ်ရတယ်သူများဟောမကူရဘူးနိုင်ငံခြားမှာဆိုတော့အရန်အမှုမြောက်ဟုတ်လားတကယ်ချင်းပြောက်ကဆက်ထားရတဲ့တစ်ချင်ကိုသူကအခွင့်မထုတ်ဖြစ်သေးဘူးကိုကအဲ့တစ်ချင်ကိုထည့်ပြီးတော့မှဆူလိုက်တယ်တန်အစီကိုပဲယူလိုက်တယ်စာသားပြောင်းလိုက်တယ်အောင်မြင်သွားဟိုသူကတရားဆွဲလို့ရတယ်မပြတ်သေးလားဟောသူကိုယ်တိုင်ဆက်ခဲ့တယ်ဆိုတာအထောက်ထားရင်တရားဆွဲလို့ရတယ်နောက်နိုင်ငံတွေမှာအိတ်ပြဿနာကြီးရင်ဆိုင်ရတယ်ဆိုတော့ကျွန်တော်ပြောပြချင်တာဟိုအဆူနောက်လို့ပဲလေတချို့ရေဆိုဘွဲရပြီးတော့မှနော်တကယ် professor ကြီးဖြစ်ပြီးနိုင်ငံခြားမှာတက္ကသိုလ်မှာပေါင်ပေါက်ခါတော်ဖြစ်နေဒါပေမဲ့ तू ဟိုရင် तू ပညာသင်ခဲ့တော့ तू ဆရာမလုပ်ခင်ပေါင်ပေါက်ခါမြေပညာသင်ခဲ့တော့ तू ကိုယ်တိုင်ចောင်းတက်ခဲ့တော့စာရန်ပြုဆိုတိစစ်ပြုဆိုတငယ်ချင်းဟာကိုကူရတာရှိတယ်။အဲ့ဒါကိုပြန်ပြီးတော့ချက်ချင်းရာလူကလည်းပြုတ်တယ်နော်။တကယ်အဆက်ပွဲလား။နိုင်ငံခြားမှာအဲ့ဒါမျိုးတွေအားမပေးဘူး။ကျွန်တော်တို့နိုင်ငံမှာလည်းအဲ့ဒါအရန်အရေးကြီးရသလား။ဟိုကိုဘယ်လိုပြောရမလဲ။အခုကျင့်ဝတ်ပေါ့နော်။ကျင့်ဝတ်ဆိုတာအမှုတော်ဆောင်ဆိုနောက်ဆုံးအမှုတော်ဆောင်ကျင့်ဝတ်တွေတော့ပြနော်ကျွန်တော်တို့ကလုံးတဲ့နဲ့မလုံးတဲ့ဆိုတာရှိတယ်နော်။ဆူတောင်းခံရင်လို့ပါဆိုပြီးတော့မလုပ်လို့ရ။ဆရာတီဗီဂျောချာကျွန်တော်တို့ဆရာတယောက်ကပြောတယ်မလား။ဆရာရဲ့ကျမခါနာလီပါဆရာကျမခါလီပေါ်မှာလက်တင်ပေးပါမလုပ်ပါဘူး။ကျမရှင်ဘာနာလို့ဆရာကျမရှင်ဘောက်ကမှာလက်ကလေးတင်ပေးပါဦးဆရာတီဗီကြောကြောက်ဆိုရှိတာဟိုပြည်ကြီးပေါ်မှာလည်းလဲတယ်အဲ့ဆရာတက်ပါလာသတိခံတာသူတက်တာဆိုတော့အဲ့လိုကြာဆင်းသွားတာပေါ့နော်အရင်ကသူအခုတော့ကောင်းတော့အဲ့လိုပေါ့သူရှင်မှာမိမရဲစူတောင်းလာခံတာတဲ့ခါရဲဟိုဖျားရဲလူတဲ့ man of god တဲ့ pray for me တဲ့ကျမခါနာနေလို့ဆရာလက်ဒီပါတင်ပေးပါအဲ့ဆရာပြောတာနော်သူကတော့ဖျားနဲ့ပြန်လျှောက်လာမင်းအမှုတော်ဆောင်နေတာလေသတိထားတဲ့သူတို့အာဖရိကရှင်ဘာနာနေလို့ရှင်ဘောက်ပေါ်မှာတင်ပေးပါမလုပ်ပါဘူးနော်အဲ့တော့နှစ်ယောက်ခင်းမရှိအောင်နော်အဲ့ဒါအမှုတော်ဆောင်
စေးဥမှာလူနာသွားဆုတောင်းတယ်လူနာယောက်ျားဟိုလူနာကမိန်းကလေးကိုကယောက်ျားလေးမိယောက်ျားဆုတောင်းလာတာလို့ပါเนาะသူများအချင်းမြွယ်ဆဲတာလေရှောင်ရတာရှိတယ်ဆိုတော့သူရဲ့အမှုတော်ဆောင်နဲ့ကျင့်ဖို့ work at the hospital at it เนาะအမှုတော်ဆောင်ဟုတ်ပါဘူးလောကမှာဘယ်ဟာမဆိုပါလို့ကကိုကလုတ်ပါလို့ပြောရင်လုတ်ပါနဲ့ဆိုင်တဲ့ဟာတင်ယူရမယ်ဆိုတော့တချို့တွေဘာလို့ဖြစ်လဲပြင်းတွဲနေတာဆိုတော့ဘာတွေလုတ်ရမလဲအစပြုရမယ်တော့လေစလုပ်လေရတော့ဗာပြရမယ်လုံလောက်ဝိရရှိရမယ်လုံလောက်ဝိရဆိုတော့ဘာလုပ်ရမလဲပြင်းပြင်းထန်ထန်လုပ်တာပြောတာနော်ခိုင်မာစွာအစပြုပါခိုင်မာစွာအဆုံးသတ်ပါဆိုတော့ဗာလေအဆုံးအထိကွာကြည့်တာထူးညွတ်တယ်ဆိုတာနဲ့ပြင်းပြင်းထန်ထန်ပါကွာပြင်းပြင်းထန်ထန်လုပ်တာလည်းထူးညွတ်တာမဟုတ်ဉာဏ်ရရတယ်လို့ဒါလောက်တိုင်းအောင်အောင်မြင်တာဟုတ်လားအဲ့ကျွန်တော်မကြိုက်တဲ့ဟာကြီးကိုအတင်းထားရဲဟိုအတင်းကျွေးဒါကျွန်တော်ကြည်နဲ့မလားဘာလို့လဲလားဟိုဘက်ကတော့အရင်စူးစားတယ်လေအရင်စူးစားတယ်အော်နမူနာအရန်ကျိုးစားရလေကျွန်တော်ကစံမျိုးကျွန်တော်တအားချစ်တယ်ကွာအဲသူဘီကုတ်ဝယ်ပေးမယ်ဆိုပြောဈေးဈေးကြီးဆုံးဘီကုတ်ဝယ်ပေးတယ်ဒီလိုရေးတတ်လားကျွန်တော်ကတော့ကျိုးစားတယ်မှန်တယ်ဒီပတ်စပ်လေးအများကြီးထည့်လိုက်တယ်ဒါပေမဲ့ကျွန်တော်လောက်တဲ့အလောက်ကိုသူအကဲပြတ်ပြီးကျွန်တော်ထူးချွတ်တယ်လို့ထင်တာအာမထင်ဘူးကျွန်တော်ကအဲ့ဒါအာလုံတိုင်းနဲ့မဟုတ်အဲ့လိုထူးချွတ်အောင်လုပ်တတ်ဖို့ဆိုဘာလဲလို့လဲဆရာသမားတွေတကယ်လို့မလားမပြဘူးဒီကြောင်သားရယ်လည်းထူးချွတ်မှုဆရာရယ်လို့ဘဝမှာလည်းထူးချွတ်မှုဆိုဆရာသမားရယ်လို့လို့ကျွန်တော်တို့လုပ်တဲ့ပုံတွေကိုမှန်လာဖို့နော်ထူးချွတ်သွားလို့ကြောင်ဖို့နောက်တော့ပါလေကျင့်ဝတ်တွေကျင့်ဝတ်တွေရှိတယ်အငယ်ကျင့်ဝတ်တွေကိုတင်ယူရမှာဆရာသမားတွေဆရာတွေတကယ်လည်းအဲ့ကျင့်ဝတ်တွေကိုလိုက်ရှောင်နော်ဒါကျွန်တော်နမူနာပြောပြတာနော်နမူနာဟောဘယ်လိုပြောမလဲကိုစိတ်ဆန္ဒရှိတာနဲ့မပြီးဘူးသိလားဥမာကျွန်တော်ကအရင်ဆုတောင်းပေးခြင်းနဲ့ဘာမှမရှိဘူးသားလို့စေယုံမှာတက်နေသတင်းကြမာကိုတော့ဘာမှမပြောကျွန်တော်ကရောက်ချသွားပြီးသွားဆူတောင်းလိုက်ဒီတော့တို့ကအရင်ပြန်မှန်းလို့အိတ်ချင်နေတဲ့အချိန်ဆိုပါဆိုတို့စိတ်ချင်မှာတိတ်ပြောမလားမပြောဘူးကျွန်တော်ဘက်ကတော့အကောင်းဆုံးလုပ်ပေးရဟုတ်လားမဟုတ်လားဟုတ်ပေးပေးမယ်အဲ့ဒါချင်းဝင်နဲ့မကိုက်တော့ကျွန်တော်ဘက်သိလားအဲ့ကြောင့်မတို့ဘက်ကတိတ်မပြောတော့ကျွန်တော်အမလီလာလဲဆူတောင်းပေးရသေးတယ်ငါအကောင်းလုပ်ပေးရအကောင်းမမြင်ဘူးလို့ပြောရင်ဒါကောင်းလားမကောင်းကျွန်တော်တို့လည်းမကောင်းသူများတို့မကောင်းအဲ့ကျင်းဝတ်ဆိုတဲ့ဟာတွေကလိုအပ်တယ်မှန်တယ်ပေါ့ဖြစ်ဖို့ကျွန်တော်ဘက်ကသိလားဟိုမှားတယ်မှန်တယ်ပြောတာမဟုတ်ဘူးတော့ဒါကျွန်တော်မမူနာပြောပြပြေကြောင်ရတယ်ဟုတ်ကဲ့တကယ်တော့သူတို့ကဆူတောင်းခံကြမှာလေသူတို့ဖုန်းဆက်တော့ကျွန်တော်လည်းသွားဆူတောင်းပေးတယ်ဒါပေမဲ့ကျွန်တော်ပြောတာသူတို့ကိုယ်တိုင်ပြေကြဖြစ်ရတော့ဒါဘယ်လောက်ပဲရင်းနှီးရင်းနှီးတော့ရင်းနှီးရင်းနှီးတော့အရင်ဟိုဘယ်လိုပြောမလဲလူပါဘယ်လိုပြောမလဲဟိုသူတို့ရဲ့လွတ်လပ်ဆိုရွေးချယ်ပါလို့ရှိတယ်เนาะအရင်ရင်းနှီးရဲ့ဆိုပြီးတော့မှအကျဉ်းလုပ်လို့မရကျွန်တော်ပြောတာအဲ့ဒါချင်းဟုတ်နော်ဘီပါလေတင်ယူနိုင်စွမ်းအလုံးလုံးတင်ယူနိုင်စွမ်းလို့ရတယ်ကျွန်တော်ပြောတယ်အမြဲတင်ယူနေဖို့လို့ဖတ်ကြည့်ပါဘာပြောလဲတင်ယူတဲ့အညာပြေပါတယ်တင်ရှိသို့တည်းဟာတက်တာလို့စကားပြောလေတင်ယူကြည့်တော့သူတို့ကိုဘယ်ကခေါ်တာသူတို့ဒီတော့နေတယ်ဘောင်ဒီကဲဘူးသူတို့ဒီပင်အားနန်းညောချက်မင်းနိုင်ချင်းတင်ယူနိုင်ရင်ဒီပေးလေတင်ယူနိုင်လို့ရှိရှိပါတင်ရဲ့ပန်းနိုင်ညာပြေပါရဲ့တော့တင်ရှိမှာတိုးရက်တာတက်တာကိုစကားပြောပြီးကိုယ်တတားလေးမှာစကားပြောပြီးကိုအကြံဉာဏ်ပေးဖို့ကိုယုံကြည်ရတဲ့လူတွေမလိုဘူးလားတကယ်ဆရာသမားကိုဝိညာဉ်မိခင်ဖခင်တယ်လို့ကျွန်တော်ကနားလေလားဝိညာဉ်မိခင်ဖခင်တယ်လို့လို့ရတယ်နော်အဲ့ဒါကိုပြောဖို့နောက်တူညီရဲ့နေပေမှာအောင်မြင်ခဲ့ဘူးတဲ့အမဝိညာဉ်ရရမှာကိုကအောင်မြင်ခြင်းနဲ့ကွယ်ကိုဖိတ်ခေါ်လိုက်ရတော့ဝိညာဉ်ရမှာအောင်မြင်တဲ့လူမဟုတ်ဘူးတခြားကဏ္ဍမှာတော့အောင်မြင်မှာစီးပွားရေးကဏ္ဍတော့ပါတော့အဲ့ကြရဲ့အဆင်ပြေမလားမပြေဘူးအောင်မြင်တဲ့လူလိုအပ်တယ်နော်အောင်မြင်တဲ့လူလိုအပ်တယ်အောင်မြင်တဲ့လူလိုအပ်တယ်ကျွန်တော်လေဟိုပါလေနော်ဟိုမှာအတရားပါလိုက်ကြိုက်တယ်ပေါ့နော်ဒါချီလေးတော်တော့အရင်ကြိုက်တယ်ကျွန်တော်လေအဲကျွန်တော်ကတော့တိတ်သဘောမကျဘူးလေဟုတ်ဘောမကျဘူးဘုသဘောမကျတာမဟုတ်ပါဘူးကျွန်တော်ကလည်းဘာပဲအာမရောက်နေတယ်ဖြစ်လာအဲကျွန်တော်ကတိတ်မဆက်သွယ်ဖြစ်ကျွန်တော်တိတ်မဆက်သွယ်ဖြစ်အဲတော့အဲကျွန်တော်သဘောကျတယ်ဆိုတော့ဘယ်သူနဲ့သွားတိုက်နေလဲဆိုတော့ဆရာအောင်မိန်းမနဲ့သွားတိုက်နေတယ်ဖြစ်ဖြစ်နဲ့သွားတိုက်ဟုတ်ပါဖြူကလေအဲ့ဒီဖြူကဘာဖြစ်နေလဲဆိုတော့သူ့ယောက်ျားကသူကလည်းမကြည်မနှက်ဖြစ်တယ်ဖြစ်လားအာမကြည်မနှက်ဖြစ်နေဆိုတော့သူနာအချိန်မပေးဘူးပါဘူးပေါ့နော်အဲ့တော့တိုင်ပြီးတော့ဟိုမှာငိုရက်အင်တော်ကြီးမှနေတဲ့ခက်ခဲလေးတွေရှိတာလေတကယ်ရှိဆိုတော့ကျွန်တော်ဟိုသူတို့လေနေရအောင်တကယ်ချက်ပါတယ်ဟိုအပြစ်ပြောဘူးလူနာရှိတတ်တယ်နော်ရှိနေတဲ့အချိန်မှာတော့တိုင်ပြီးတော့ဟောပါလို့မလဲသူယောက်ျားရင်းကချင်းကိုဘယ်ဆက်သွယ်မလဲသူကသူတို့လိုအပ်မှလားတော့ဘာဖြစ်တာပြီလဲပို့ပြမစိုးရအောင်လားအာစိုးရတော့ကျွန်တော်လူလူကြီးဖြစ်တော့အဲ့လိုမျိုးကျွန်တော်ပြောပြချင်တာပါလဲဆိုတော့မအောင်မြင်တဲ့ကဏ္ဍတစ်ခုမှာအောင်မြင်တဲ့လူတွေသွားတိုက်နေတာเนาะပညာရှိတဲ့လူတွေသွားတိုက်နေတယ်เนาะကိုက
ကျွန်တော်ညီဝမ်ခွဲဂျော့ရှွာဆိုသူနဲ့တွေ့ပြီးပဲအိမ်ကကိုရန်ဆယ်ရန်လားမသိသူကဆယ်ရန်နေတယ်ဆယ်ရန်တက်မယ်ဆိုသူအားပြရတယ်မှာတော့တရားပါရောက်လာတယ်ဒီအိမ်ကညီကဩตาบ่ามาอ้ามึงเนี่ยโดดๆสู่เซ็นเอาต้มห่าเราพี่นะเออบ่ามาใส่แกมาจ้ะเลยกะเลียบ่ผิดซะแล้วใส่แกจ้ะบ่าวอ้าพี่ก็ด่าเราพี่ว่าปัญญาเองมาอ้าพี่บ่ว่าปัญญาเองมากานะตะคู่มากว่าออมเงินได้หนูเสียเนี่ยอาจารย์จ้าบ่าววุญญีเองมาสรแล้วหนูไปวุญญีเองได้แกก้าวเนี่ยหนูเลยเราก็จะมาน้าท่องเนาะวุญญีเองมามาออมเงินมั้ยเนี่ยหาค้าตีนี่แหละหนูเจ้าเราก็ไล่อ่ะเสียเปลี่ยนใหม่ตัวเนาะเอามาลูกนี่แหละเนเปมาอ่ะเนี่ยเอาเหมือนแค่อูเนาะตะแกรว่าฉันก็ตบจาเตียวไม่กะบ่าวเนาะมาชี้กะชั้นนี้ชี้อ่ะไม่เล่นไม่เล่นสึกอ่ะมาไม่เอาแล้วนี่บ่หมอบเนาะกว่าๆโหเต้เลยเว้ยตัวเนาะกว่าโหโหอ่ะมาเต้เลยเว้ยกูลุ้นตินน่ะเว้ยลุ้นอะกางซ้องกว่าเว้ยแล้วบ่ผิดเลยซะงี้อะมาบ่ผิดเลยซะงี้ชื่อมันโดดได้แล้วเว้ยเอาเองสิอะถ้าชื่อบ่ผิดแล้วไม่จริงเหรอไว้แต่เราเนาะสัปดาห์นั้นอยู่จะเจอกันตีนไหนก็ชื่อบ่าเกเรอ่ะตีนไหนก็ชื่ออ่ะจ้าเลยเนาะอะถ้าชื่อบ่ว่าโหผิดเลยสุมาอีตระเนาะတော့ Jack House ကပါပြောတယ်တော့ပြော Jack House ကပါတော့အောင်မြင်ခြင်းနဲ့ရှုံးနေခြင်းတို့အကြာကွာခြားချက်တွေအလုပ်ပြင်ခြင်းအောင်မြင်နဲ့ရှုံးနေတဲ့ဘာကွာလဲအလုပ်ပဲတကယ်လို့ကတော့အောင်မြင်မလာပဲ Zig Zig လာပါပြောတယ်အောင်မြင်ခြင်းကိုကမင်းဘောကဂလန်ချွေးဂလန်တော့ဂလင်းလို့ရရအောင်မှာပဲဂလန်ဆိုတော့သိရမလားစစ်ထုတ်ပြရတယ်အစီဂလန်ချွေးဂလန်အဲ့လိုမျိုးရှိတယ်အောင်မြင်ခြင်းဒီဂလန်များပေါ်မှာမူတည်တဲ့ချွေးဂလန်များပဲဖြစ်တယ်ဆိုတော့ချွေးထွက်အောင်လုံးလုံးရတယ်เนาะနောက်တော့မာတင်လူသာပြောရတယ်မာတင်ရဲ့ပြန်ပြီးကျွန်တော်ဒီဆိုးဆိုးမှာမှတ်ကြပြီးဒီတော့ရဲ့အစီအစဉ်ဆွေးနွေးပြီးမာတင်တော့လုပ်ရအောင်များလို့ကြည့်ရအောင်ဒီတော့ပေါ့ဆိုးကောလိုက်တယ်ကြောက်ချင်းနေစေလို့ကြည့်လားမိုင်းလို့မနေ့ပြန်မနေ့ကလည်းညဒီတော့မှရမ်းများတယ်များလို့လို့တော့ပါလို့လေပထမ3နာရီစုတောင်းကျို့လူတွေကလေအဲပစိန်သွေးတဲ့ဥပမာဟုတ်ဟုတ်သိလားမနေ့ပြန်ငါတက်အများကြီးခေါ်ရတော့မယ်ဆိုတချို့ကမနေ့မိုးလေးနဲ့လည်းအတကုံခုတ်တယ်အဲ့လူကျသူကပူပြီးလဲဆို6နာရီတက်ခေါ်ရမယ်ဆိုနေပထမ3-4နာရီပစိန်ဖတ်နေအောင်လုပ်တယ်တချို့ကသူကခုတ်တယ်အဲ့တော့ပူပြီးမြောက်တယ်ပစိန်လုံးလုံးနဲ့တနေကုန်လောက်ကန်ရောအလုပ်ပြီးမြောက်လားမပြီးပါဘူးဗျာအဲ့တော့ဘဝမှာပြီးမြောက်လို့ဆိုဖျားမဆမှုလို့လို့လဲအဲ့မို့ဝိညာဉ်ရဲ့အတ္တတော်ကိုကျွန်တော်အဲ့လောက်ပုံစံနေရတော့နောက်ဖျားကောင်းကြည့်မယ်ဆက်ဆက်ဖို့ပြင်မယ်စီးပွားရေးအောင်မြင်မယ်ပညာရေးအောင်မြင်မယ်ဆိုပြီးတော့မှစမ်းစာမဖတ်ပါလို့ချိန်ထားလို့မရဟုတ်ပြီလားအဲ့စူတောင်းခြင်းတကယ်လိုအပ်တယ်နော်နောက်တော့အော်အလုပ်မှာအောက်မှာလက်တွေ့လုပ်ချင်းတာယူလက်တွေ့လုပ်ချင်းခေါင်းစဉ်တော်ကြံခဲ့ပြောပါပြောလေတင်ခိုင်းမှာဆိုအစာပြည့်ခဲ့တော့လေခိုင်းမှာဆိုအစာပြည့်တဲ့တက်တာချင်းချို့ဘယ်လိုပြောမခန္ဓာများကိုပေါ်ပြပါဖြစ်အောင်နော်ဆိုတော့အတိတ်ကအရာအချို့ဆိုလည်းရတယ်နော်ဟုတ်လားအဲ့လိုမျိုးတွေရှိလားမရှိလားရှိရဲ့အစာတော့ကောင်းခဲ့တယ်ကျန်းစာလေးစဖတ်ခဲ့တယ်နောက်ကျတော့ဘာဖြစ်သွားလဲတော်လျာကျန်းနေရောက်သွားတယ်ဟုတ်ဘာတော့လာနော်နောက်အမှ3ခုလောက်ရေးလို့ရတယ်နော်နံပါတ်3ခုတက်တာပေးတယ်။ကိုယ်ကိစ္စတွေဘယ်အချက်အလက်များကိုထည့်သွင်းစဉ်းစားနိုင်တယ်လေ။အဲအဲ့ကြောင့်နော်နားလည်ပါမလားမသိဘူး။နော်အဲ့ဒါဘာပြောတာလဲ။ဟောဘယ်အချက်အလက်များကိုထည့်သွင်းစဉ်းစားနိုင်ဆိုတော့ဘာတွေကြောင့်ဘလို့ဖြစ်လဲကိုယ်ကဝေဖန်နိုင်တာ။နော်နံပါတ်3ကကျတော့ဘာပြောလဲ။တင်းဤပန်းတိုင်းတို့ရောက်ရှိသည်ကိုမြင်နိုင်ရန်အတွက်လုံလောက်ဝိရိယရှိစွာသင်အလုံးလုံးနိုင်တယ်တဲ့။ဟောမဟုတ်အလုံးမဟုတ်မဟုတ်မဟုတ်အလုံးလုံးချင်ပါသလား။အခုပန်းတိုင်ကိုရောက်ရှိဖို့ရန်ကိုကလိုအပ်နေတာဘာလိုအပ်နေရလဲလုံလောက်ဝရိယလုံနေရတယ်ဟုတ်လားမလားအခုလုံလောက်ဝရိယနဲ့တကယ်လှုပ်ချင်တာအခုစာကျမ်းမဲ့ကျောင်းသားရေလုံလောက်ဝရိယနဲ့တကယ်လှုပ်ချင်တာလှုပ်ချင်မလို့ရယ်နော်ကျွန်တော်လေးကျွန်တော် Chinese စီနဲ့ပေါင်းနေတော့လေအကုန်လုံးဒဂုံတက်မှာအောင်နောက်တော့ဟိုမှာ college မှာအောင် Medical University မှာသူတို့မိဘတွေကတကယ်ကိုသုံးတင်တာဟုတ်လားကျွန်တော်လေးအမလို့ဒီနောက်ပိုင်းသွားရလေလောကမှာသွားရလေတချို့မိပါတွေကလေတအားသားသမီးကို trainer ပြောလို့ရှင်လေကျွန်တော်စိတ်ချမ်းပါအသိမတွေ့ဘူးတိုပတိကလေအရန်အိမ်မှာအိတ်ကောင်လေးတယောက်ဆိုအရန်စာချက်ခိုင်းနေအရန်လုတ်ခိုင်းနေအိမ်မှာလဲ guide ပြီးခေါ်တဲ့အတကုံအချိန်ဖြည့်တာသူကလုံးဝစာမလုပ်ချင်ဘူးကောင်လေအရန်ဆိုတာအဆောင်မပြုတ်တော့ဘယ်ပဲလုပ်ရမလဲအရန်နဲ့ဖတ်ပြီးတာစာမလုပ်ချင်ဘူးမိပါကဘာလုပ်မလဲအောင်းမိလဲဆိုလားငိုယူမဲ့ထင်လားအမွေဖြတ်ပြီးတဲ့ဟာကိုသတင်းစာမှာကြီးညာပြတာအိတ်ကောင်မပြန်ပြန်လာအောင်လုပ်တာကျွန်တော်ပြောရသေးလားဆိုတော့ဟိုကျွန်တော်ပြောပြချင်တာလေ
ဟိုအဲ့ကိစ္စမှာဗာမှန်နေဗာမှားရပြောတာမဟုတ်ပါဘူးเนาะကျွန်တော်ပြောပြချင်တာဗာပြောရလဲဆိုရှင်လုံလဝရိယရှိသွားအလုပ်လုပ်ဖို့လိုတယ်မိဘကလည်းတကယ်လုံလဝရိယရှိကိုသင်ပေးတတ်ဖို့လိုတယ်ဟုတ်လားမိဘဩလိုပါပဲကလေးတွေဒီလိုပါပဲဆိုအဲ့အဆင်မပြေဘူးเนาะအဲ့အခုဆိုနောက်ပိုင်းမှာမိဘရလေចောင်းသားအိမ်မှာပြန်လာခေါင်းကိုက်တယ်ပြောရင်အမေကပေးအိတ်လိုက်ကွာဖုန်းတစ်လုံးနဲ့ခေါင်းကိုက်ဟုတ်လားကျွန်တော်တို့ကဆိုအလိုမဟုတ်ဘူးခေါင်းကိုက်တယ်ပြောရင်ဗာပြောလဲဆိုလားခေါင်းပါတယ်ပြောရင်ခေါင်းကိုက်ပါပဲစာကြံ့ပါကောင်းကိုက်တယ်ဘာမှအဆန်မဟုတ်ဘူးကဘာလုံးကလူကောင်းကိုက်တယ်ကောင်းကိုက်တယ်ကျွန်တော်စာချက်တာကောင်းမကိုက်တယ်စာချက်တာအဲ့မို့ကျွန်တော်တို့ဒီရလက်ကိုရနော်အဲ့မို့စပိန်မှာစီးရပြန်အောင်တည်လာပဲဟုတ်လားဟမ်နားလည်းမစီးဘူးလားစီးရစီးရပဲလေဟုတ်လားမဟုတ်ဘူးလားဟမ်မနက်မိုးလင်းလို့အဲ့ရထားလို့ဂရင်းလီနဲ့ခြေတော်ကလေးနဲ့ခလုတ်တိုက်လိုက်လို့ဒီနေ့စပိန်မစီးတော့ဘူးရှိလားရှိပါဘူးရှိရလို့ဒီမှာဆွဲပြီးပါသုံးချက်တော့ရိုက်ပြရဆက်ကျက်ပြပြပါတော့ပြပြနေလားဒီရရအောင်စူးစမ်းနိုင်သေးတာပဲဟဟ ला တကယ်လုံးတဲ့နဲ့ရလို့စင်ကြီးတွေပေးတင်လားပေးတင်ပါဘူးဟာစင်ကြီးတွေပေးရင်ညာချို့ရစင်ကြီးတွေပေးရအရင်စင်ကြီးပေးရတော့စင်ကြီးပေးရစင်ကြီးကိုကျွန်တော်လက်မခံခဲလေးစင်ကျွန်တော်ကကျွန်တော်ကအကြောင်းပြချက်ကိုလက်မခံတတ်ဘူးအကြောင်းပြချက်ပေးရဆိုရင်ကျွန်တော်ကမပြောတာကိုကြိုက်အကြောင်းပြချက်မလို့ဘူးတကယ်လုံးတော့လို့နော်အဲ့တော့လုံးလုံးမရရှိတော့လုံးလုံးမလားလုံးမယ်နံပါတ်၄ရပါလေလုံးမလားအခုကိုရှိနော်တင်းဟိပန်းလေးကိုရောက်ရှိနေတော့တင်းယခုပင်ရုပ်တရက်အစမပြိုးနိုင်အောင်တင်းကိုနောက်ပြန်ဆွဲရပါလေအခုအစပြိုးပါလို့ပြောတယ်ဘာလို့မစနိုင်အောင်ဘာနောက်ပြန်ဆွဲဒါတွေဖြည့်ရမလားဖြည့်ရမယ်ညနေဆွေးနွေးမယ်နော်ခုခဏပြီးနာမယ်10မိနစ်ပြီးနာမယ်17နာရီ10မိနစ်ပြန်စမယ်နော်နော်ကြာလားဒါဒီစစ်ကြည့်ရအောင်နေ့တဲ့ဆွေးနွေးမှာတော့ညမဟုတ်ဘူးနော်နေ့တဲ့ဘယ်နှနာရီလဲခဏအေးစောင့်ကြည့်ချင်းချင်းနော်စောင့်ကြည့်ချင်းချင်းရှိတော့စောင့်ကြည့်ချင်းမရှိဘူးဒီနေ့ဆွေးဒါရေးရှိရတယ်အမေဒီလိုအဲ့ဒါရောရတယ်ဆက်ဆက်လာပြီ။နမနကဟောပါ။အာပြင်းကြလို့တော့ပါတကယ်တမ်းနေပြလိုက်ပါနော်။တော့တော့နမရှိ။ရှိရသွားလား။ကောက်ခွနဲ့ပြီးသွားပြီလေရှစ်လေ။ဟုတ်ပါ။အော်ရှစ်ထုတ်ပေးမယ်။